မြန်မာစကားမှာငရဲမှာအပဝတ်မှာအမြဲဆိုတာဒါဆိုရိုးစကားရှိပါတယ်ငရဲမှာအပဝတ်မှာအမြဲလို့ဆိုတော့ဒါဝတ္တတရာကဘုန်းကြီးတို့မြန်မာလိုပြန်လိုက်တဲ့အခါကျတော့ဝတ်ဆိုပြီးတော့ခေါ်တာပေါ့အဲ့ဒါဟာဘုရားကိုယ်တော်မြတ်ကြီးလည်းပဲဘုရားအဖြစ်သို့ရောက်တော်မူပြီးတဲ့အချိန်မှာပဲဝတ်တို့လိုက်တယ်ဝိဘတ်တို့12ပါးဆိုတာဒါဘုရားလည်းပဲအဲ့ဒီဝတ်ကိုတော့ဒါခံရတာပဲအဲ့တော့အဲ့ဒီဝတ္တတရာဆိုတာအဲ့ဒီဝတ်ကဘုန်းကြီးတို့ပရိစ္ဆသမုပ္ပါဒေသနာတော်မှာကြည့်လိုက်တဲ့အခါကျတော့မူလနှစ်ပြားနဲ့တန္တရာလေးတယ်သစ္စာနှစ်ခုနဲ့တန္တရာလေးတယ်အဲ့ဒါလို့တန္တရာလေးဘုံကိုပြတဲ့နေရာမှာဝတ်သုံးဝနဲ့ဒါတန္တရာလေးတယ်ဆိုတာကိုအားလုံးဒါရှင်းရှင်းလင်းလင်းသဘောပေါက်ဖို့နားလည်ဖို့လိုပါတယ်တဲ့အဲ့ဒါကြောင့်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးသက်တော်ထင်ရှားရှိခဲ့မယ်ဆိုလို့ရှိရင်လည်းပဲအခုဒီတရားဓမ္မတွေနဲ့အကြွေဒါတွေ့တိတိုင်အောင်ဘုရားကနီးတာပေးနိုင်တာဒီလိုကျင့်ကြဒီလိုအထောက်ကြဒီလိုနေကြထိုင်ကြအစရှိတဲ့ဖြင့်အဲ့ဒါလို့နီးနာနေတယဥပနေတယကိုဒါပေးနိုင်တာတဲ့ဘုရားကိုယ်တိုင်ကတော့ကျင့်ကြံအထောက်ပေးလို့မရဘူးအဲ့ဒီတော့မိမိတော့ဘုရားနဲ့မတွေ့လိုက်ရလေခြင်းလို့ဒါဝမ်းနေเสียတော့မဟုတ်ဘူးပေါ့ဘုရားနဲ့တွေ့သည့်တိုင်အောင်ဘုရားကိုယ်တော်မြတ်ကြီးသက်တော်ထင်ရှားရှိတဲ့အခါမှာမိမိတို့လူဖြစ်ပြီးတော့ရှိနေသည့်တိုင်အောင်ကိုကျင့်မှကိုရမယ်လို့ဆိုတော့ကျင့်ပုံကျင့်နည်းကိုပထမယောဂီတို့အားလုံးသိဖို့မလိုဘူးလားလိုပါဘူးအဲ့ဒါလို့ကျင့်ပုံကျင့်နည်းကိုသိဖို့ရအတွက်ဒီကနေ့ဒါတရားနာကြတယ်ဆိုတာကိုနှလုံးသွင်းထားဖို့ပါတရားနာတယ်ဆိုတာဟာကုသိုလ်ဖြစ်ရောတရားမနာပါနဲ့တဲ့ဆရာတော်ကြီးကတရားနာတယ်ဟဲ့ဆိုတဲ့ကမိမိတို့မှာကုသိုလ်ကတော့ဒါရနေပြီဒါဖြင့်မိမိတို့ရည်ရွယ်ချက်ကတရားနာတာဟာဘာအတွက်တရားနာတယ်လဲလို့မေးတော့ဟောကျင့်မယ်ကြံမယ်အထုတ်မယ်ဆိုတဲ့ရည်ရွယ်ချက်မိမိတို့မှာရှိရမယ်အဲ့ဒီလိုရည်ရွယ်ချက်နဲ့တရားနာပြီးတော့မိမိတို့နာယူထားတဲ့တရားတော်တိုင်းဒါကျင့်ကြံကြိုးဖို့အထုတ်ကြပါဆိုတာကိုဘုန်းကြီးပထမတိုက်တွန်းပါတယ်အဲ့ဒီတော့ဝတ်သုံးဝနဲ့လို့ဆိုတော့ဝတ္တတရာကခုနကကိလေသာဝဆိုတာကိလေသာဟာဒါဝတ်တစ်ခုပါပဲကိလေသာဝအဲ့ဒီကိလေသာဝပြီးတော့ကမ္မဝဆိုတာကဟောကုသိုလ်ကံတွေအကုသိုလ်ကံတွေအဲ့ဒါလို့ကံနဲ့ပတ်သက်ပြီးတဲ့ကာလဒါကမ္မဝလို့ခေါ်တာအဲ့ဒီကမ္မဝကအကျိုးပေးလာတဲ့ခါကျတော့အကျိုးပေးတာကိုဝိပါကဝဆိုပြီးတော့ဒါဝ3ပါးတဲ့ဝဟာဘယ်နှပါးတော့3ပါးအဲ့ဒီဝ3ပါးကိုမိမိတို့ရှင်းပြီးဆိုတဲ့ခါကျတော့ဒါကြီးနှုတ်တဲ့ရအောင်လည်းပဲကြက်မှတ်ထားဖို့လိုပါတယ်တဲ့ကိလေသာဝကမ္မဝဝိပါကဝဆိုပြီးတော့ဝဘယ်နှပါးပါလေ3ပါးဆိုလိုက်စမ်းပါဦးကိလေသာဝကမ္မဝဝိပါကဝအဲ့ဒီဝ3ပါးတို့တည်းကိလေသာဝနဲ့ကမ္မဝ2ပါးဟာအကြောင်းဝ2ပါးလို့ခေါ်ပြီးတော့အဲ့ဒီကိလေသာဝကမ္မဝကြောင့်ဖြစ်ပေါ်လာမဲ့အကျိုးကိုကြတော့ဝိပါကဝလို့ဆိုတော့အကြောင်းဝက2ပါးအကျိုးဝက1ပါးဆိုတော့ဝ3ပါးဖြစ်သွားတာပေါ့ဗျာနော်အဲ့ဒါကိုဘုန်းကြီးတို့ဟောဒီစက်ဝိုင်းမှာကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာတိကိလေသာဝတ်ပါပဲတဲ့အဝိဇ္ဇာဟာဘာဝတ်ပါလဲကိလေသာဝတ်အဲ့ဒီကိလေသာဝတ်ကိုဟောဒီစဝဲမှာကြည့်လိုက်တဲ့အခါကျတော့ဟောဒီမှာနံပါတ်1အကွက်မှာဒါဟာအဝိဇ္ဇာလို့မတွေ့ဘူးလားတွေ့ပါဘူးအဲ့ဒီအဝိဇ္ဇာဟာဘာဝတ်တုံးလို့မေးရင်ကိလေသာဝတ်ကိလေသာဝတ်ဒါဖြင့်ဝတ်3ပါးတို့တွင်အဲ့ဒီအဝိဇ္ဇာဟာဥကောင်းနဲ့တူပါတယ်တဲ့အဝိဇ္ဇာကအဲ့ဒီအဝိဇ္ဇာကိုမြင်ပြီးဆိုလို့ရှိရင်ဖြင့်အဝိဇ္ဇာရဲ့အဝိဇ္ဇာနောက်မှာဘာတွေရှိသလဲလို့မေးတဲ့အခါကျတော့တဏှာနဲ့ဥပါဒံဘာနဲ့ပါပါလဲတဏှာနဲ့ဥပါဒံ
အဲ့ဒီတော့ဟောအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ဆိုတဲ့သုံးပါးဟာကိလေသာဝဘာဝလို့ခေါ်တယ်ကိလေသာဝအဲ့ဒီကိလေသာဝသုံးပါးထဲမှာကြည့်လိုက်တဲ့ခါကျတော့နံပါတ်1အကွက်မှာကတော့အဝိဇ္ဇာကိုသာခေါင်းဆောင်အနေနဲ့ဒါဟာပြဋ္ဌာန်းပေမဲ့အထာဂတဆရာများကတော့အဝိဇ္ဇာကိုမြင်တဲ့ဖြင့်ဒါကိလေသာဝဖြစ်လေသောကြောင့်ဒါတဏှာဥပါဒံနဲ့ပါတယ်ဆိုတာကိုသဘောပေါက်ဖို့ပေါ့နော်အဲ့ဒါလို့အဝိဇ္ဇာကြောင့်ဟောဒီမှာသင်္ခါရဖြစ်တယ်အဝိဇ္ဇာကြောင့်ဘာဖြစ်တယ်သင်္ခါရဖြစ်တယ်အဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကပဋိစ္စသမုပ္ပါဒေသနာတော်မှာဟောတဲ့အခါကျတော့အဝိဇ္ဇာပြည့်စရာသင်္ခါရဘယ်လိုဟောပါလဲအဝိဇ္ဇာပြည့်စရာသင်္ခါရအဝိဇ္ဇာပြည့်စရာသင်္ခါရဆိုသည်မှမြန်မာလိုပြန်လိုက်တဲ့အခါကျတော့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါတယ်လို့တရားဓမ္မတွေကရှင်းရှင်းလင်းလင်းသဘောပေါက်ထားဖို့မလိုဘူးလားဘာကြောင့်ဘာဖြစ်တယ်အဝိဇ္ဇာကြောင့်သင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့ဆိုတော့ဟောဒီအဝိဇ္ဇာဟာကိလေသာဝတ်ပါပဲအဝိဇ္ဇာဟာဘာဝတ်တော့ကိလေသာဝတ်ကိလေသာဝတ်အဲ့ဒီအဝိဇ္ဇာကိုမြင်တဲ့ဖြင့်ဟောဒီမှာတဏှာဥပါဒံဆိုတာမပါဘူးလားအဲ့ဒီတဏှာဥပါဒံရဲ့အဝိဇ္ဇာရဲ့ပေါင်းလိုက်တဲ့အခါကျတော့ကိလေသာဝတ်၃ပါးကိလေသာဝတ်ဘယ်နှပါတော့၃ပါးဟောဒီမှာသင်္ခါရကိုမြင်လို့ရှိရင်ဖြင့်ကာမဘဝကိုလေယူရမယ်တဲ့သင်္ခါရကိုတွေ့တဲ့ဖြင့်သင်္ခါရနဲ့သင်္ခါရရဲ့နောက်မှာဘယ်သူပါလာတယ်လို့ဆိုတော့ကာမဘဝဒါဖြင့်သင်္ခါရနဲ့ကာမဘဝနှစ်ပါးသည်ကာမဝဘာဝနဲ့ဘာဝတော့ကာမဝကာမဝဒါဖြင့်နံပါတ်1အကွက်မှာကြည့်လိုက်တဲ့အခါကျတော့ကိလေသာဝနဲ့ကာမဝနှစ်ပါးဘာဝနဲ့ဘာဝပါလေကိလေသာဝနဲ့ကာမဝကိလေသာဝကမ္မဝနှစ်ပါးကိုယောဂီတော့ဘယ်အချိန်ကကြိုးစားအထုတ်လာခဲ့တယ်လေလို့ကြည့်လိုက်တဲ့အခါကျတော့လွန်လေပြီးတော့အတိတ်ကာလကဘယ်ကာလကပါလွန်လေပြီးတော့အတိတ်ကာလမိမိတို့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်မိမိတို့ဖြစ်ခဲ့တဲ့အချိန်မှာဟိုအတိတ်ကာလအတိတ်ဘဝတုန်းကဘာဝတ်နဲ့ဘာဝတ်ကိုအထုတ်လာခဲ့တယ်ကိလေသာဝတ်နဲ့ကာမဝတ်ဒါပြန်ထိုကိလေသာဝတ်ကာမဝတ်နှစ်ပါးကိုအထုတ်ခဲ့တာတော့ဟုတ်ပြီအဲ့ဒီမှာကြည့်လိုက်တဲ့အခါကျတော့ဒီဝတ်နှစ်ပါးဟာတခြားအကြောင်းအကျိုးတရားလားအကြောင်းတရားလားအကြောင်းတရားအကြောင်းဘာအကြောင်းတုံးလို့မေးရင်အတိတ်အကြောင်းဘာအကြောင်းပါလဲအတိတ်အကြောင်းဒါဖြင့်အတိတ်ကြောင့်သူ့ကိုသစ္စာတွေတွန်းလိုက်တဲ့အခါကျတော့ဘာသစ္စာလို့ခေါ်မလဲသမုဒိယသစ္စာသမုဒိယသစ္စာဆိုသည်မှာနိဗ္ဗာန်ရောက်ကြောင်းလားဒုက္ခဖြစ်ကြောင်းလားဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းဆိုတာကိုဟောဘုရားကိုယ်တော်မြတ်ကြီးကဒုက္ခသစ္စာဘိက္ခဝေသမုဒိယနိဒာနဘိက္ခဝေရှိတာရှိသမီးတော့ဒုက္ခသစ္စာသာဒုက္ခသမီးဒုက္ခဆွေဒုက္ခမျိုးဒုက္ခအိုခြင်းနာခြင်းသိခြင်းဒုက္ခအဲ့ဒီဒုက္ခအမျိုးစုံနဲ့တွေ့ကြုံနေရတာဟာမိမိတို့သမုဒိယသစ္စာကြောင့်တဲ့ဗျဘာကြောင့်ပါလဲသမုဒိယသစ္စာဒါပြန်မိမိတို့အတိတ်ကာလအတိတ်ဘဝတုန်းကမိမိတို့ကြိုးစားအထုတ်လာခဲ့တာဟုတ်ဒီအဝိဇ္ဇာပြည့်စရာသင်္ခါရကိုကြိုးစားအထုတ်လာခဲ့တာဒီဟောသမုဒိယသစ္စာကိုအထုတ်လာတာအာသစ္စာအထုတ်ခဲ့တယ်သမုဒိယသစ္စာဒါပြန်သစ္စာ၄ပါးဒီမှာကြည့်လိုက်တဲ့အခါကျတော့ဟောဒီသမုဒိယသစ္စာဟာကြိုးစားအထုတ်ရမယ်သစ္စာလားပယ်ရမယ်သစ္စာပယ်ရမယ်သစ္စာပယ်ရမယ်သစ္စာကိုခင်ဗျားတို့ကျုပ်တို့ပယ်လာခဲ့တာလားအထုတ်လာခဲ့လားအထုတ်လာခဲ့အထုတ်လာတာဟာကြည့်လိုက်စမ်းဟောဒီမှာသိလို့အထုတ်ခဲ့တာလားမသိလို့အထုတ်ခဲ့တာမသိလို့သစ္စာမသိလို့ဘာကိုမသိလို့သစ္စာမသိသစ္စာမသိတော့ပယ်ရမယ့်သစ္စာကိုလည်းမသိဟောအထောက်ရမယ့်သစ္စာကိုလည်းမသိအဲ့ဒါလို့မသိခဲ့တဲ့အတွက်ကြောင့်ဟောပြုမိပြုရပြုလာကြတယ်ဆိုရင်လွဲပါမလားအဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကသဘောကြည့်ပြီးတကားလားအဝိဇ္ဇာပြည့်စရာသင်္ခါရလို့ဟောတယ်ဗျဘယ်နဲ့ဟောတယ်အဝိဇ္ဇာပြည့်စရာအဝိဇ္ဇာပြည့်စရာသင်္ခါရအဝိဇ္ဇာပြည့်စရာသင်္ခါရမသိတဲ့အတွက်ကြောင့်သင်္ခါရတွေကိုပြုခဲ့တာသိလို့ပြုခဲ့တာလားမသိလို့ပြုခဲ့တာသိလို့ပြုကဲမသိလို့ပြုခဲ့တယ်လို့ဆိုတော့ဘုရားကိုယ်တော်မြတ်ကြီးတရားဟောတာကတရားနာပရိသတ်စာကြည့်ပြီးတကားလားဟောသည်မဟုတ်ဘူးဖြစ်စဉ်သဘောကိုကြည့်ဟောတာဘာသဘောကိုကြည့်ဟောတယ်ဖြစ်စဉ်သဘောကဲဘုန်းကြီးတို့လို့စာကြည့်ပြီးတကားလားစာကြက်ပြီးတကားလားတယ်လို့ဟောဆရာသမားတွေပြောတာကိုလိုက်နာပြီးတကားလားဟောနေတာမဟုတ်ဘူးနော်ဘုရားကိုယ်တော်မြတ်ကြီးကပထမစဉ်းစားသုံးသပ်တယ်သဗ္ဗယုံတဉာဏ်တော်ကြီးနဲ့ဒါဟာအကြောင်းဟိဒါဟာအကျိုးဟိဒါဟာဒီလိုဖြစ်တဲ့နေဟိဒီလိုမဖြစ်သင့်ဘူးဟိ
အဲ့ဒါလို့ဝေဖန်စီစစ်ပြီးတော့မှဘုရားကသဘောကိုကြည့်ဟောတာဘာကိုကြည့်ဟောတယ်အဲ့ဒါကြောင့်ရှေးကသရုပ်ဘုရားကြီးကသဘောဟုတ်မှလောကုတ်တဲ့ဗျသဘောဟုတ်မှပဲနဲ့တော့သဘောမဟုတ်ရင်လောကုတ်ကိုမဟုတ်သေးဘူးဆိုတဲ့အတိတ်ပဲမရောက်ဘူးလားအဲ့ဒါကြောင့်မိမိတို့လည်းအခုယောဂီတို့တရားနာတယ်ဆိုတာသဘောပေါက်အောင်ဉာဏ်ရောက်အောင်နာဖို့မလိုဘူးလားအဲ့ဒီတော့အခုဘုန်းကြီးပြောနေတာကလေယောဂီတို့ဝေဖန်တတ်ဖို့စီစစ်သုံးသပ်တတ်ဖို့ရအတွက်သဘောကိုပဲပြောပါတယ်ဘာကိုပြောတယ်သဘောပြောတော့အဝိဇ္ဇာဆိုတာဟာမသိတာသင်္ခါရဆိုတာတခြားလားပြုလုပ်တာလားပြုလုပ်တယ်ဘယ်လိုပြုလုပ်တယ်လဲလို့ဆိုတော့တခါတည်းဟန်မှာကုသိုလ်လေးပြုပါတယ်တဲ့တခါတည်းဟန်မှာအကုသိုလ်လေးပြုပါတယ်တဲ့မှတ်တာနော်တခါတည်းဟန်မှာခုနကဇံသမာပတ်တွေရအောင်လို့ပဋိစိတ်မေတ္တာဖို့ကမ္မထာအလုပ်တွေအထုတ်တာတွေကမရှိဘူးလားရှိပါဘူးဒါဖြင့်ယောဂီတို့ခေါင်းကြီးတို့အတိတ်ကာလအတိတ်ဘဝတုန်းကပြုနိုင်ခဲ့တာဟာ၃မျိုးပါပဲဘယ်နှမျိုးတုန်းဗျာတခါတည်းဟန်မှာဟောလူဘုံနတ်ဘုံလူချမ်းသာနတ်ချမ်းသာရအောင်လို့ကုသိုလ်ပြုတာကုသိုလ်ပြုခဲ့တယ်လို့ပဲတာရသမီးရေးစီးပွားရေးကြောင့်ဟောအကုသိုလ်အမှုတွေလည်းတစ်ခါပြုမိမလားမပြုမိဘူးလားပြုမိတယ်ဗျနော်တစ်ခါကြတော့ဒီထက်ဟောကမ္မထမ်းဆရာတွေနဲ့တွေ့တဲ့အခါကြတော့ဟောကတန်းရှုတာတွေပဋိစိတ်တာတွေမေတ္တာပို့တာတွေအဲ့ဒါတွေကတော့ရှိမလားမရှိဘူးလားဒါဖြင့်ဟောမိမိတို့အဲ့ဒါတွေဟာအဲ့ဒီမှာကုသိုလ်ပြုတာကဒါကုသိုလ်ကံလို့ခေါ်တယ်ကုသိုလ်ပြုလို့ရင်ဘာကံပါလဲကုသိုလ်ကံဟောအကုသိုလ်ပြုပြန်တော့တခြားလားအကုသိုလ်ကံလားအကုသိုလ်ကံပဋိစိတ်မေတ္တာပို့သမထအလုပ်တွေကြိုးစားအထုတ်ပြန်တော့တခြားလားအဲ့ဒါဟာသမထလားသမထဒါဖြင့်ဟောကံကကုသိုလ်ကံနဲ့အကုသိုလ်ကံကအဲ့ဒီမှာဟောကံပါပဲတခါသမထအလုပ်တွေကြိုးစားအထုတ်တာဟာဇံပါပဲကံနဲ့ဇံဘာနဲ့ပါတော့ကံနဲ့ဇံအဲ့ဒါကြောင့်ပုထုဇဉ်ပုဂ္ဂိုလ်ဒီနိဗ္ဗာန်မရမရှင်သန္တရာကြီးမှာကြည့်လိုက်တဲ့အခါကျတော့ဟောတခါတည်းမှာကံအလုပ်ကိုလုပ်မယ်တခါတည်းမှာဇံအလုပ်ကိုလုပ်မယ်ဒီအလုပ်နှစ်မျိုးတည်းအပြင်ဖျားမပွင့်တဲ့အခါမှာသာသနာမရှိတဲ့အခါမှာဒီအလုပ်နှစ်မျိုးတို့ရှိတယ်လို့မှတ်ထားလိုက်နော်ကံအလုပ်နဲ့ဇံအလုံးပြန်ပြောလိုက်စမ်းပါဦးကံအလုံးနဲ့ဇံအလုံးယောဂီတို့ဘုန်းကြီးတို့အတိတ်ဘဝမြတ်စွာသန္တရာကဟောကြည့်လိုက်စမ်းဘာအလုံးနဲ့ဘာအလုံးလှုပ်လာခဲ့တယ်ကံအလုံးနဲ့ဇံအလုံးတခါတည်းမှာကုသိုလ်ပြုမယ်တခါတည်းမှာအကုသိုလ်လေးပြုခြင်းပြုမှာပေါ့ဗျာနော်တခါတည်းကြတော့ဟောကြည့်လိုက်စမ်းဇံသမာပတ်တွေရအောင်ဇံအလုံးတွေကိုကြိုးစားခဲ့သလားမကြိုးစားဘူးလားကြိုးစားခဲ့အဲ့ဒါကြောင့်ကဘာကြီးပြက်ပေဟေးဆိုတဲ့အခါကျတော့တတ္တဝါတွေဟာဗြဟ္မဘုံအကုန်ရောက်တယ်လို့ပြောကြတယ်ဗျနော်တတ္တဝါတွေဘယ်ရောက်မှာပါလဲဗြဟ္မဘုံရောက်အဲ့ဒါကြောင့်မိမိတို့ဒီဒကမကြီးတွေဘုန်းကြီးတို့ကအာလုံးဒကာကြီးတွေရောဟောမိမိတို့30ဘုံအတွင်းမှာကတော့ကြည့်လိုက်တဲ့အခါကျတော့ဟောလူဘုံမှာအချင်းချင်းဖြစ်ခဲ့ပြီနတ်ဘုံမှာအချင်းချင်းဖြစ်ခဲ့ပြီဗြဟ္မဘုံဆိုတာဟာလည်းပဲအခါရောက်ခဲ့ပါပြီဟောအပေ၄ပါးကိုလည်းပဲမိမိတို့ဒါအခါရောက်ခဲ့သလားမရောက်ခဲ့ဘူးလားရောက်ခဲ့ပြီဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကအပေ၄ဘုံဟာကိုယ်အိမ်ကိုယ်ရာနဲ့တူတယ်တဲ့ဗျာအပေ၄ဘုံကဘာနဲ့တူကိုယ်အိမ်ကိုယ်ရာကိုယ်အိမ်ပိုင်ကိုယ်ရာကိုယ်အိမ်ကိုယ်ရာနဲ့တူတာအမြဲနေအိမ်အပေ၄ဘုံကဘယ်နဲ့ဆိုလဲအမြဲနေအိမ်လူဘုံနတ်ဘုံဆိုတာကယာယီအိမ်လူဘုံနတ်ဘုံဆိုတာကဘာနဲ့တူပါလဲယာယီအိမ်အခုယောဂီတို့ဘုန်းကြီးတို့ရောက်နေတာဟာဟောယာယီအိမ်ကိုရောက်နေတာအမြဲနေအိမ်လားယာယီအိမ်လားယာယီအိမ်အဲ့ဒါကြောင့်မိမိတို့တာယေသမီးရေးစီးပွားရေးစားဝတ်နေရေးအဲ့ဒီအရေးလှောက်ကိုသာဂယုဆိုင်ပိတကလနေထိုင်သွားကြမယ်ဆိုလို့ရှိရင်တဲ့အပေ၄ပါးရောက်ဖို့ရာကများတယ်ဗျာဘယ်ရောက်ဖို့များတယ်အပေ၄ပါးအပေ၄ပါးရောက်ဖို့ရာကများတယ်ဆိုတာကမိမိတို့မှာဟောအပေရောက်ကြောင်းတရားကရှိနေလို့တကကြီးရဲ့ဘာတရားရှိနေလို့အပေရောက်ကြောင်းအပေရောက်ကြောင်းတရားဆိုတာဟာတခြားမဟုတ်ပါဘူးသက္ကာယဒိဋ္ဌိဘာဒိဋ္ဌိပါလဲသက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိသာရှိပေဟေ့ဆိုလို့ရှိရင်ဖြင့်သတ္တတဒိဋ္ဌိလေးဖြစ်တာပဲဥစ္စေတဒိဋ္ဌိကမဖြစ်ဘူးလားဖြစ်အဲ့ဒီတော့ဟော
ဒါတတ္တိဒိဋ္ဌိရော62ပါးသောဒိဋ္ဌိတွေဖြစ်နိုင်တယ်လို့ဆိုတော့တက္ကာယဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာအမေကိုလေးပဲတတ်တဲ့အခါတတ်မိတယ်ဗျအဖေလေးတတ်တဲ့အခါတတ်မိတယ်ဒါကိုတတိထားဖို့မလိုဘူးလားဘုရားကိုလေးပဲဟောသွေးစည်းတည်အောင်ပြုလုပ်တဲ့ပုဂ္ဂိုလ်တွေရှိလားမရှိဘူးလားရှိပါကဲအဲ့ဒီတော့ဖေတတ်တယ်ဆိုတာကကြည့်လိုက်စမ်းဟောငါဒီအဖေသေးရင်ငါရှင်ပြန်ဖြစ်မေဟိဆိုတော့ဟောကြည့်လိုက်စမ်းသားဖြစ်သူကဖေတတ်တဲ့သမိုင်းရာဇဝင်မရှိဘူးလားရှိပါအဲ့ဒါတက္ကာယဒိဋ္ဌိကြောင့်ဘာဒိဋ္ဌိကြောင့်တက္ကာယဒိဋ္ဌိဘုရားကိုယ်တော်မြတ်ကြီးကိုကိစ္စကုတ်တော်မူကနေပြီးတကားလားကြောင်းမောင်းတွေဆင်ပြီးတကားလားလှိမ့်ချတာဘုရားကိုယ်တော်မြတ်ကြီးမို့လို့တာပေါ့တော့ဘုရားကိုငါဘုရားမရှိရင်ငါဘုရားလုံးမဟေးဆိုတဲ့တက္ကာယဒိဋ္ဌိကြောင့်ဘာဒိဋ္ဌိကြောင့်တက္ကာယကြောက်စရာကောင်းလားမကောင်းဘူးလားကောင်းပါအဲ့ဒါကြောင့်ဒီတက္ကာယဒိဋ္ဌိအတ္တဒိဋ္ဌိအစရှိတဲ့ဒိဋ္ဌိတွေဖြုတ်နိုင်ဖို့ရဟာဟောဒီပဋိစ္စသမုပ္ပါဒ်တရားတဲ့ဗျာဘာတရားပါလဲပဋိစ္စသမုပ္ပါဒ်ပဋိစ္စသမုပ္ပါဒ်တရားကိုပဋိစ္စသမုပ္ပါဒ်ကိုကိုဉာဏ်နဲ့ဖြတ်နိုင်အောင်ယောဂီတို့ကြိုးစားအားထုတ်ကြဖို့မလိုဘူးလားအဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကအဝိဇ္ဇာပစ္စယသင်္ခါရဘယ်နဲ့ဟောတယ်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာပစ္စယဝိဇ္ဇာတိဟုသောအကြောင်းကြောင့်သင်္ခါရပုံညာပုံညာအပုံညာပုံညာပုံညာအာနိစ္စဟုသုံးဝအပြသင်္ခါရတရားတို့သည်တမ္ပဝန္တိဖြစ်ကြကုန်၏အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့ဆိုတဲ့နေရာမှာဟောဒီသင်္ခါရဟာတစ်မျိုးတည်းလားသုံးမျိုးလားသုံးမျိုးပါဗျာသုံးမျိုးပုံညာပြီးသင်္ခါရဆိုတာကုသိုလ်ပြုတာကြောင်းဆောက်မယ်ဖရာတင်မယ်ရှင်ပြုမယ်ယဟန်ကံမယ်သင်္ကန်းလူမယ်ဆွမ်းကွမ်းဝေယဝိဇ္ဇပြုလုပ်မယ်အဲ့ဒါဟာအကုသိုလ်လားကုသိုလ်လားကုသိုလ်အဲ့ဒီကုသိုလ်ဟာအဝိဇ္ဇာနဲ့သာပြုရင်အဲ့ဒီကုသိုလ်မျိုးကိုပုံညာပြီးသင်္ခါရဘယ်နဲ့ခေါ်လဲပုံညာပြီးသင်္ခါရပုံညာပြီးသင်္ခါရဆိုတာတခြားလားကုသိုလ်ပြုတာလားကုသိုလ်ပြုတာဒါဖြင့်ယောဂီတို့ဟောကိုယ့်ဘဝကိုပြန်တွေးကုသိုလ်ကြီးပြုနေနိုင်တာမဟုတ်ဘူးတခါတည်းမှကြည့်လိုက်စမ်းဥမတောင်းမှသီလစောင့်နိုင်မှဥမတောင်းမှသီလစောင့်မယ်ဆိုပြီးတော့မဟုတ်တာမမှန်တာကိုလေပြုလုပ်မိတဲ့အခါမရှိဘူးလားဗျရှိတယ်အဲ့ဒါကြတော့ကုသိုလ်လားအကုသိုလ်လားအကုသိုလ်အဲ့ဒါကြတော့အကုသိုလ်ကိုအပုံညာပြီးသင်္ခါရဘာသင်္ခါရအပုံညာပြီးသင်္ခါရတခါတခါမှပဋိစ္စမေတ္တာပို့ဟောရေကတိုင်းမိကတိုင်းအစရှိတဲ့ဖြင့်အဲ့ဒါလို့ကတိုင်းတွေပါတွေရှုတာကအာနိသပြီးသင်္ခါရတဲ့ဘာသင်္ခါရအာနိသအဲ့တော့ဒီသင်္ခါရဆိုတာတစ်မျိုးတည်းမမှတ်နဲ့သုံးမျိုးမှတ်နော်ဘယ်နှမျိုးမှတ်လဲသုံးမျိုးဆိုလိုက်စမ်းပါဦးပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိသပြီးသင်္ခါရအာနိသပြီးသင်္ခါရပြန်ဆိုလိုက်ပါဦးပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိသပြီးသင်္ခါရသင်္ခါရဘယ်နှမျိုးတော့သုံးမျိုးပါဒါဖြင့်အဲ့ဒီသုံးမျိုးကိုမိမိတို့ကြည့်လိုက်တဲ့အခါကျတော့ဝိနဲ့သုံးပါးနဲ့ကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာကကိလေသာဝတ်ပါပဲအဝိဇ္ဇာဟာပါတော့ကိလေသာဝတ်ဟောဒီသင်္ခါရကြတော့ကာမဝတ်ဒါဖြင့်ဟောဒီဝတ်နှစ်ပါးဟာအကျိုးဝတ်လားအကြောင်းဝတ်လားအကြောင်းဝတ်အကြောင်းကိုဘာသစ္စာပါလဲသမုဒိယသစ္စာနိဗ္ဗာန်ရောက်ကြောင်းလားဒုက္ခဖြစ်ကြောင်းလားဒုက္ခဖြစ်ကြောင်းဒါပြန်အတိတ်ကာလအတိတ်ဘဝတုန်းကမိမိတို့ဒီဟောကြည့်လိုက်စမ်းနိဗ္ဗာန်ရောက်ကြောင်းကိုကြိုးစားခဲ့တာလားဒုက္ခရောက်ကြောင်းကိုကြိုးစားခဲ့တာဒုက္ခရောက်ကြောင်းဒုက္ခရောက်ကြောင်းကြိုးစားခဲ့တယ်လို့ဆိုတော့တရားနာပရိသတ်ဒုက္ခရောက်ကြောင်းကိုပဲလျင်ဒုက္ခရောက်ကြောင်းရင်ဒုက္ခရောက်မှာပဲလို့သိလို့ကြိုးစားခဲ့တာလားမသိလို့ကြိုးစားခဲ့တာမသိလို့အဲ့ဒါကြောင့်ဟောအဝိဇ္ဇာဟာမသိတဲ့သဘောပါပဲအဝိဇ္ဇာဆိုသည်မှာပဲနဲ့မသိတဲ့သဘောအဲ့ဒါကြောင့်ဟောဒုက္ခေအညာဏံဒုက္ခသမုဒယအညာဏံဒုက္ခនិရောဓေအညာဏံအယံဝုဇိတိဘိက္ခဝေအဝိဇ္ဇာတဲ့ဘုရားကိုယ်တော်မြတ်ကြီးကရှင်းသားတို့ရှင်းသမီးတို့အဝိဇ္ဇာဆိုတာဘာသဘောရှိတယ်လဲလို့ဘုရားကမေးပြီးတော့ဘုရားမေးတာကိုဘုရားကဖြေပါမှအမှန်ရမယ်တပါးသောပုဂ္ဂိုလ်ကဖြေပေဟေဆိုလို့ရှိရင်မှားတော်ရှိမှန်တော်ရှိဒီလိုဖြစ်တတ်ပါတယ်အဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကအဝိဇ္ဇာဆိုတာဟာဘာတုံးလို့မေးပြီးတော့ဘုရားကိုယ်တိုင်ကပဲဟောအဝိဇ္ဇာဆိုတာဟာသစ္စာ၄ပါးမသိတာအဝိဇ္ဇာဆိုတာဟာဘာမသိပါဘူးသစ္စာ၄ပါးမသိသစ္စာ၄ပါးမသိဘူးလို့ဆိုတော့တရားဓမ္မတွေသစ္စာ၄ပါးကိုလေးပဲမိမိတော့မှတ်မိအောင်ကြက်မှတ်ထားဖို့မလိုဘူးလား
ကဲဆိုကြည့်လိုက်စမ်းပါဦးဒုက္ခသစ္စာ ဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမေဃသစ္စာ ဘယ်နှပါးပါလဲ ၄ပါး အဲ့ဒီသစ္စာ၄ပါးကိုမသိတာဟာတခြားလားအဝိဇ္ဇာလား အဝိဇ္ဇာ ဥပမာတခြားအတ္တပညာတွေကိုမသိတာဟာအဝိဇ္ဇာလို့ပြောလို့မရဘူးနော်ဥပမာဆရာဝန်တယောက်ကပကြီးပညာနားမလည်ရင်ပကြီးဆရာလို့ပဲသိမှလေဗျအဲ့ဒါဟာမသိတာဟာအဝိဇ္ဇာမဟုတ်ဘူးအဲ့ဒါဟာကိုမသိလို့မသိတာပဲမှန်ရဲ့လားဒါဖြင့်အဝိဇ္ဇာမသိမှုဆိုတာဟာဘာကိုမသိတုံးလို့မေးရင်ဒါအဖြေမှန်ကတော့သစ္စာ၄ပါးကိုမသိတာဘာကိုမသိတာ သစ္စာ၄ပါးကို ဒါပြင်ဤကဲ့သို့သစ္စာ၄ပါးကိုမသိတဲ့အတွက်ကြောင့်မိမိတို့အတိတ်ကာလအတိတ်ဘဝတုန်းကပြုလာခဲ့ကြတယ်ဆိုရင်လွဲပါမလားအဲ့ဒါကြောင့်သန္တရာမှာတရားနာပရိသတ်ဝိပဿနာတရားအထုတ်တယ်ဆိုတာသစ္စာသိဖို့ရအတွက်အထုတ်တာဗျာမှတ်တာနော်ဝိပဿနာတရားကိုဘာကြောင့်အထုတ်ရမှာတုံးလို့မေးရင်ယောဂီတို့အဖြေပေးလိုက်ဘယ်နဲ့အဖြေပေးမလဲ သစ္စာ၄ပါးသိဖို့ သစ္စာ၄ပါးကို သိဖို့ သိဖို့ရအတွက်သစ္စာ၄ပါးသိမှသစ္စာသိမှလည်းပဲဘုရားဟာလည်းဘုရားဖြစ်တာဗျဘုရားဟာသစ္စာမသိခင်ကငါဘုရားဖြစ်ပြီလို့လောကမှာကြော်ညာရဲ့လားအဲ့ဒီတော့ဘုရားဖြစ်ပြီဟေးဆိုတဲ့အခါကျတော့ဓမ္မစကြာမှာကြည့်လိုက်တဲ့အခါကျတော့အကျဉ်ခါမှာငါသည်သစ္စာ၄ပါးကိုမသိသေးထိုခါမှာငါဘုရားဖြစ်ပြီလို့မကြော်ညာဘူးအကျဉ်ခါမှာငါသည်သစ္စာ၄ပါးကိုသိဤကဲ့သို့သိတဲ့အခါကျတော့ငါဘုရားဖြစ်ပြီလို့လောကမှာဘုရားကကြော်ညာတယ်ဗျအဲ့ဒါမှတ်ထားအဲ့တော့ဘုရားဖြစ်တယ်ဆိုတာဟာဘာကြောင့်ဖြစ်တယ်လဲလို့မေးတော့တရားနာပရိသတ်သစ္စာသိလို့ပါပဲဘုရားဖြစ်တာဟာဘာကြောင့်ဖြစ်တယ်ပါရမီပြည့်လို့ဆိုတာကပါရမီဆိုတာကဝေသောအကြောင်းမှတ်ထားသစ္စာသိမှုဟာနီးသောအကြောင်းနှစ်ခုနော်အဲ့ဒီမှာအဓိကမိမိတို့ယူရမှာကဘုရားဟာဘာကြောင့်ဘုရားဖြစ်တယ်လဲလို့မေးတော့အဖြေပေးလိုက်ဘယ်နဲ့ပေးမလဲ သစ္စာ၄ပါး ဒါဖြင့်ဘုရားဖြစ်တယ်ဆိုတာဟာဘယ်ကစတယ်လဲလို့မေးတော့သောတာပန်ကစဘယ်ကစပါ သောတာပန် ယောဂီတို့လည်းအကယ်၍အခုတရားအထုတ်ကြတယ်မဲ့လေးတန်ဖူလေးတန်ရမယ်ဆိုလို့ရှိရင်ပြန်သောတာပန်ကစမှာပဲဘယ်ကစမယ် သောတာပန် သောတာပန်ပြီးတော့မှသဂတာကံပြီးတော့မှအနာကံပြီးတော့မှယဟန္တာဤကဲ့သို့မဲ့အဆင့်ဖို့အဆင့်ကိုရဖို့မလိုဘူးလားဒါဖြင့်ဤကဲ့သို့သောတာပန်ဖြစ်ရှင်တဲ့ပုဂ္ဂိုလ်ဟာလည်းပဲသဂတာကံဖြစ်ရှင်တဲ့ပုဂ္ဂိုလ်အနာကံဖြစ်ရှင်တဲ့ပုဂ္ဂိုလ်ယဟန္တာဖြစ်ရှင်တဲ့ပုဂ္ဂိုလ်ဟာလည်းပဲတခြားသိဖို့လိုလားသစ္စာသိဖို့လိုလား သစ္စာသိဖို့ သစ္စာသိအောင်ကြိုးစားရမယ်နော်ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးရဲ့ကိုယ်စားကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကသစ္စာမသိရင်နိဗ္ဗာန်မရှိဘူးဟေ့ဒီလိုကိုဆရာတော်ကြီးကအတိအကျတိလင်းကိုဟောလားမဟောဘူးလား ဟုတ်ပါ ဘယ်နဲ့ဟောတော့ပြောတတ်ပါဦး သစ္စာသိရင်နိဗ္ဗာန်မရှိ အကျင့်ပုဂ္ဂိုလ်ဟာသစ္စာမသိဘူးထိုပုဂ္ဂိုလ်အတွက်နိဗ္ဗာန်ဆိုတာမရှိအကျင့်ပုဂ္ဂိုလ်သည်သစ္စာသိ၏ထိုပုဂ္ဂိုလ်အတွက်နိဗ္ဗာန်ဆိုတာဟာဘယ်နဲ့တော့ ရှိ အဲ့ဒါလို့အတိတ်ပဲယူလိုက်တဲ့အခါကျတော့ယောဂီတို့ဘုရားကိုယ်ကိုယ်တဲ့ကြောင်းဆောက်တဲ့သံဃာကိုယ်ကိုယ်တဲ့တရားနာတဲ့အာထုတ်တဲ့ဘာအတွက်တုံးလို့မေးရင်နိဗ္ဗာန်ရခြင်းလို့ဘာရခြင်းလို့ နိဗ္ဗာန်ရ နိဗ္ဗာန်ရခြင်းနေုံနဲ့ဖြစ်မှာလားဘာသိဖို့လိုပါလဲ သစ္စာသိဖို့ သိရမယ်သစ္စာမှတ်ထားနော်သိရမယ်သစ္စာကဒုက္ခသစ္စာသိရမှာကဘာသစ္စာ ဒုက္ခသစ္စာ ပေရမှာက သမုဒယသစ္ သ စာ မှုတရားသစ္စာပွားများအားထုတ်ရမှာက မေဃသစ္စာ မေဃသစ္စာဉာဏ်ဖြင့်မျက်မှောက်ပြုရမှာက និရောဓသစ္စာ သစ္စာ၄ပါးသူ့နေရာနဲ့သူမိမိတို့သိဖို့နားလေဖို့မလိုဘူးလား လူပါ ဒါဖြင့်မိမိတို့ခုနကအတိတ်ကာလအတိတ်ဘဝတုန်းကဘာသစ္စာကိုအားထုတ်ခဲ့တဲ့သမုဒယသစ္စာဘာသစ္စာပါလဲ သမုဒယသစ္စာ နိဗ္ဗာန်ရောက်ကြောင်းလားဒုက္ခဖြစ်ကြောင်းလား ဒုက္ခဖြစ်ကြ ဒုက္ခဖြစ်ကြောင်းကိုဒုက္ခဖြစ်ကြောင်းရေလို့သိလို့အားထုတ်ခဲ့တာလားမသိလို့အားထုတ်ခဲ့တာ မသိလို့ပါ ကဲမသိလို့အားထုတ်ခဲ့တယ်ဆိုတော့ဟောဒီမှာမီးလေးထွန်းတတ်ပါတယ်အဲ့ဒီမီးလုံးကိုပိုးဖလန်တွေကဝင်တိုးတာသိလို့လားမသိလို့လား မသိလို့ ကိုယ်အသိဉာဏ်ဟာအဲ့ဒါလောက်ကိုဆိုးဝါးခဲ့တယ်ဆိုရင်လွဲပါမလားအဲ့ဒါကြောင့်ထုတ်ခေါင်ဆရာတော်ဘုရားကြီးကပိုးဖလန်မျိုးမီးကိုတိုးဘယ်နဲ့ဆိုတော့ ကိုယ်ယူနေလား ကိုကျိုး နေလား နဲလှပြီအဘောဖလန်ကောင်ရဲ့အတိလောက်သာလျင်မိမိတို့မှာရှိခဲ့တယ်ဆိုတဲ့အဓိပ္ပာယ်မရောက်ဘူးလားဗျာ
အဲ့ဒါကြောင့်ကိုပြန်တွေးပါတို့သိစရာတွေအများကြီးလိုသေးတယ်ဟိတို့ပြင်စရာတွေအများကြီးလိုသေးတယ်ဟိဒီတိုင်းနေလို့မဖြစ်ဘူးဟိကိုဘဝကိုပြုပြင်ဖို့မလိုဘူးလားဘုရားနဲ့ဆရာသမားများကဟောနီလန်းပေးတာပြင်ရမှာကမိမိကိုယ်တိုင်ပြင်မှသူများကပြင်ပေးလို့ရမလားမရဘူးအဲ့ဒါကြောင့်ဒီလိုပြင်ဖို့ဆိုတာဟာလေဒကာကြီးတွေဒကမကြီးတွေကိုကလည်းအသိဉာဏ်ရှိပါဦးမှာဗျဘာရှိဖို့လိုတယ်အသိဉာဏ်ရဖို့ဆိုတာဟာဒီလိုတရားမျိုးကိုမနာဘဲနဲ့တရားနာပရိသတ်အသိဉာဏ်ရပါမလားမရဘူးဒါဖြင့်ဟောအသိဉာဏ်ရအောင်လို့ဘုန်းကြီးတို့လည်းကြိုးစားပြီးတခါလာပြောနေတယ်ဟောနေတယ်ဆိုတာကိုသဘောပေါက်ဖို့ပါပဲမှတ်တာနော်ဟုတ်ပြီအတိတ်ကာလတုန်းကကြိုးစားခဲ့တာကသစ္စာအနေနဲ့ပြောတော့ဘာသစ္စာကိုကြိုးစားခဲ့တယ်သမုဒိယသစ္စာအဲ့ဒီသမုဒိယသစ္စာကိုဝတ်နဲ့ကြည့်လိုက်တဲ့အခါကျတော့ဘာဝတ်နဲ့ဘာဝတ်ပါလိမ့်ကိလေသာဝတ်နဲ့ကမ္မဝတ်ဒါပြင်ကိလေသာဆိုတာမှာဟောကိလေသာကလောဘကိလေသာမှတ်ထားနော်ကိလေသာ10ပါးကိလေသာဘယ်နှပါတော့10ပါးဒါဖြင့်ကိလေသာဆိုတာလူချင်းတဲ့သဘောရကျင်တဲ့သဘောစားကျင်နေတာမြင်ကျင်နေတာဝှက်ကျင်နေတာလှကျင်နေတာအဲ့ဒါတွေဟာတခြားလားကိလေသာဒါဖြင့်အဲ့ဒီကိလေသာကိုဘုန်းကြီးတို့ကိလေသာ10ပါးတည်းမှာသွင်းလိုက်တဲ့အခါကျတော့လောဘကိလေသာဘာကိလေသာလောဘကိလေသာမိမိတို့ဒီနေ့သားအတွက်သမီးအတွက်ကိုယ့်အတွက်ကိုယ့်ရဲ့ဝိရနေရစားရေးအတွက်ရှားဖွေနေကြတာဟာတခြားနဲ့ရှားနေတာလားလောဘနဲ့လားလောဘဟာတခြားလားကိလေသာလားကိလေသာဒါပြန်ကိလေသာနဲ့ရှားနေတာဘာနဲ့ရှားတဲ့ကိလေသာတခါကြတော့ဟောလူမကျေနပ်ဒီလူမကျေနပ်ကိုရှင်းချင်းမကျေနပ်ရှိလားမရှိဘူးလားရှိပါဘူးအဲ့ဒါတခြားလားဒေါသလားဒါဒေါသဟာကိလေသာပဲဒေါသဟာပဲနဲ့ဒါဖြင့်တရားဆိုတာကတခြားဝေးဝေးလံမကြည့်နဲ့ခန္ဓာမှာကြည့်ဖို့မလိုဘူးလားဗျကဲအဲ့ဒီတော့ကိုမှလူတစုံတစ်ခုလူချင်းတဲ့စိတ်စားခြင်းတဲ့စိတ်တောက်ခြင်းတဲ့စိတ်လှခြင်းပတ်ခြင်းတဲ့စိတ်တွေပေါ်လာတဲ့အချိန်မှာကိုယ်တဏ္ဍမှာဘာကိလေသာဖြစ်လာတော့အဲ့ဒီခါသိရမယ်နော်အဲ့ဒီချိန်မှာငါတော့လောဘကိလေသာဖြစ်နေပြီလို့သိဖို့မလိုဘူးလားဟိုလူမကျေနပ်ဒီလူမကျေနပ်ဟောပြောခြင်းဒါဆိုခြင်းအဲ့ဒါလို့စိတ်ထဲမှာဖြစ်လာတဲ့အခါကျတော့တခြားဖြစ်လာတာလားဒေါသဖြစ်လာဒေါသဟာလေကုသိုလ်လားကိလေသာလားဒါဖြင့်အဲ့ဒီချိန်မှာငါတော့ဒေါသကိလေသာဖြစ်နေပြီဟေ့ဒေါသကိလေသာငါနှိမ့်ဆက်နေပြီဟေ့လို့ယောဂီတို့သိဖို့မလိုဘူးလားဒီလိုတတိထားရမယ်နော်ဖြစ်တဲ့အချိန်မှာတတိထားဖို့သိဖို့မှန်ရဲ့လားဒါဖြင့်ငါဒေါသဖြစ်နေတာလားကိလေသာဖြစ်နေတာကိလေသာဒေါသဆိုတော့ဒေါသကိလေသာပေါ့ကဲတစုံတစ်ခုလူချင်းရကျင်နေတဲ့အချိန်ကငါလူချင်းငါရကျင်နေတာလားကိလေသာဖြစ်နေလားကိလေသာဘာကိလေသာတော့လောဘကိလေသာဒါပြင်လောဘဒေါသမောဟဖြစ်လာတဲ့အခါကျတော့လေဒါငါမောဟဖြစ်နေတာလားကိလေသာဖြစ်နေတာကိလေသာကဲတခါတရားနာပရိသလောဘဒေါသမောဟမာနဆိုတာကထောင်လွှားတတ်တဲ့သဘောမာနဆိုတာဘာသဘောထောင်လွှားတယ်မှန်ကင်းနဲ့တူပါတယ်တဲ့မာနဟာဘာနဲ့တူမှန်ကင်းဆိုတာဟာတကယ်ကိုတကွန်းတန်ဟောထိတ်ဖြားကသူကအထက်ကကြီးပဲနေကျင်တာမာနရဲ့သဘောဟာအောက်ကနေကျင်တာလားအထက်လားသူများအထက်ကပဲအဲ့ဒါလိုပဲစကားပြောတော့လေသူများလွှမ်းမိုးပြီးတော့ဒီလိုပဲဘယ်နေရာမျိုးမှမဆိုအဲ့ဒါလိုအထက်ကသာလွှမ်းမိုးပြီးတကလားပြောခြင်းဆိုခြင်းနေခြင်းတဲ့သဘောကိုဘယ်နဲ့ခေါ်မာနအဲ့ဒီမာနဒီသဘောမျိုးကိုမှဖြစ်လာရင်လေဟောတခြားလားကိလေသာဖြစ်လာလားကိလေသာအဲ့ဒီချိန်မှာသိရမှာနော်ဒါပြန်ကိလေသာဖြစ်လာတော့ဒီကိလေသာဖြစ်လာတဲ့အချိန်မှာလောဘကိလေသာပဲဖြစ်ဒေါသကိလေသာပဲဖြစ်မောဟကိလေသာပဲဖြစ်ရှင်တဲ့ကိလေသာဖြစ်တရားနာပရိသတ်ချမ်းသာမှလားဆင်းရဲမလားလောဘဖြစ်တော့လောဘလျော့ဒေါသဖြစ်တော့လေအဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကကိလေသာဆိုဒီမှာကိလေသာတိကိလေသာတတ္တဝါကိုပင်ပန်းစေတတ်သောကြောင့်ဆင်းရဲစေတတ်သောကြောင့်ကိလေသာလို့နာမည်ပေးတာဗျာတတ္တဝါကိုချမ်းသာတတ်လို့လားဆင်းရဲစေလို့လားဆင်းရဲစေကိလေသာဖြစ်ရင်ဘယ်ပုဂ္ဂိုလ်မျိုးမဆိုဘုန်းကြီးမို့လို့ယဟန်မို့လို့တန်ခါမို့လို့ယောက်ျားမို့လို့မိမမို့လို့ဟောရှင်ဘုရင်မို့လို့
ကိလေသာသာဖြစ်စမ်းပါဗျာဖြစ်လာတဲ့ပုဂ္ဂိုလ်ဟာချမ်းသာမှလားဆင်းရဲမှလား အဲ့ဒါကြောင့်တဘာဝတရားဟာတရားနာပရိသတ်ဘသူမျက်နှာကိုမှမထောက်ဘူးတဘာဝတရားကမျက်နှာထောက်တတ်တဲ့သဘောရှိလားမရှိဘူးဟောလူတဏ္ဍာဖြစ်တော့လေလူအလျောက်တတ္တဝတဏ္ဍာခွေးတို့ဝက်တို့ကြက်တို့ရဲ့တဏ္ဍာဖြစ်ပြန်တော့လေသူတို့တဏ္ဍာအလျောက်ဆန်းသာမှလားဆင်းရဲလားတခြားကနှိမ့်ဆက်တာလားကိလေသာကနှိမ့်ဆက်တာဒါပြင်အဲ့ဒီကိလေသာကနှိမ့်ဆက်တာကိုငါနှိမ့်ဆက်နေတယ်ဟေးလို့ယောဂီတို့သိရလားလို့ဆိုတော့မသိဘူးဗျခင်ဗျားတို့အဲ့ဒီလောဘနဲ့ရှာလို့ဖွေးလို့ရလာရင်ဝမ်းသာသလားဝမ်းမသာဘူးလားဝမ်းသာတယ်လောဘနဲ့ရှာရလာရင်ဘယ်နဲ့ပါလဲဝမ်းသာတယ်ကဲသူများရှာလို့ဖွေးလို့သူများပြောလို့ဆိုလို့မဖြစ်တာကိုငါပြောရင်ဖြစ်ရမယ်ဟိမှန်ရလားဗျာငါပြောရင်ဖြစ်ရမယ်ဟေ့လို့ဆိုပြီးထွက်ပြောအဲ့ဒါဟာတခြားလားမာနလားဒီရှင်မှာကိလေသာဖြစ်နေတယ်လို့နှလုံးသွင်းရလားမသွင်းဘူးမှန်ရလားအဲ့ဒါကြောင့်အဲ့ဒီကိလေသာနဲ့ရှာလို့ဖွေလို့ရလာတဲ့အခါကျတော့ဝမ်းသာတယ်ရှာလို့ဖွေလို့ရလာတဲ့အခါကျတော့ဘယ်နဲ့ဝမ်းသာတယ်ရှာလို့ဖွေလို့အပေါက်လန့်အစင်ကမပြေတော့ဝမ်းသာမှလားဝမ်းနေလားဒါဖြင့်ဝမ်းနေတာဟာဒေါသဝမ်းနေတော့လေဘာကိလေသာတော့ဒေါသကိလေသာဖြစ်သလားမဖြစ်ဘူးလားဖြစ်ပါဒါဖြင့်မိမိတို့တဏ္ဍာမှာကိလေသာကရတော့လေလောဘကိလေသာမရတော့ဒေါသကိလေသာမှန်ရဲ့လားကိလေသာနဲ့ကင်းကွာပြီးတကားလားနေရတဲ့အချိန်များရှိလားသို့တော်လည်းပဲတရားနာပရိသတ်မန်လေးလေဒီဆရာတို့ဘုရားကြီးကအမိရှိတာကကြားလေးခက်ပါပြီရွာသူတို့ဝက်နေတဲ့ရက်ွက်ဒီမှာရွာဒီမှာရက်ဒီမှာမွေးထားတဲ့ဝက်ဟောပင်ရှင်ကတကားလေးရေရှိုးပေးတာနဲ့ပြစ်လိုက်စမ်းအစာကျွေးတာနဲ့အဲ့ဒါလိုပြုစုရင်းကပဲဟောအသားတွေတိုးလာလေဟောလှန်နဲ့အထိုးခံရဖို့ရာကနီးလေလှန်ချက်ကနီးလေမှန်ရဲ့လားသို့သောဝက်ကဟောတွေးတတ်သလားလို့ဆိုတော့မတွေးတတ်ပါဘူးသူ့ကိုအစာကျွေးလေသူကြိုက်မလားမကြိုက်ဘူးလားအသားတွေတိုးလာလေပဲနဲ့တော့ဗျသူကကြိုက်လေပဲမှန်ရဲ့လားဒါဖြင့်ဟောကောင်းကောင်းကျွေးကောင်းကောင်းအိတ်ကောင်းကောင်းစားအသားတွေတိုးလာလေသူ့မှာလှန်ချက်မိဖို့ရာကဝေးလာသလားနီးလာလားအဲ့ဒီတော့ဒါကိုမိမိတို့ဘဝနဲ့ပြန်စဉ်းစားကြည့်လိုက်တဲ့အခါကျတော့ခင်ဗျားတို့လုပ်ငန်းကိုင်ငန်းသားရေးသမီးရေးစီးပွားရေးအင်ကောင်ရေးအလုံးအစင်ပြင်းနေတဲ့အခါကျတော့တခါကြီးတွေဒကမကြီးတွေဝမ်းသာလားမသာဘူးလားဝမ်းသာတဲ့ဟောခန္ဓာကြီးကတော့ဦးနေတာနော်ခန္ဓာကြီးကတော့ဘယ်နဲ့ဦးနေတာနာနေတာသိနေတာမှန်ရဲ့လားအဲ့ဒါကိုနှလုံးသွင်းမိပါရဲ့လားလို့မေးတော့ဘယ်နဲ့ပြောမလဲမသွင်းမိဘူးခင်ဗျားတို့ရှာလို့ဖွေလို့ရရင်ဘယ်နဲ့နေလဲဝမ်းသာတာပဲရှိမှန်ရဲ့လားကိုအိုလာတာပြန်ကြည့်ရလားမကြည့်ဘူးကိုနာလာတာကိုရောကိုသေးရမယ့်နေ့သေးချင်းကနေဝေးသွားသလားနီးလာလားအဲ့ဒါကပြန်တွေးရလားမတွေးဘူးအဲ့ဒါကြောင့်စူလေခတ်ပါပြီရွာသူတို့ဝဲနေတဲ့ရတဲ့ရွာချင်းမှာရှိနေတဲ့တရားနာပရိသတ်ဟောအဲ့ဒါကြောင့်ဆရာတော်ကြီးကတခါကြတော့သူ့ရဲ့ရင်းနှီးတဲ့တရားဓမ္မတွေကိုပြောတဲ့အခါကျတော့တရားကြီးတွေဓမ္မကြီးတွေခင်ဗျားတို့ဟုတ်ဝက်ပြောမနေနဲ့ဒီလိုပြောတာအဲ့ဒါလိုပြောတော့ကြိုက်မှာမဟုတ်ဘူးပေါ့ဟုတ်တယ်မဟုတ်ဘူးလားမှန်တော့ဒါသဘောပေါက်အောင်ပြောတာဘာပြောမပြောရဝက်ပြောမပြောနဲ့ဟုတ်တယ်မဟုတ်ဘူးလားဝက်ဆိုတော့လူလားတိရစ္ဆာန်လားတိရစ္ဆာန်ဒါတိရစ္ဆာန်ပြောမပြောနဲ့ဆိုရင်ကကြိုက်ပါမလားမကြိုက်ဘူးအဲ့ဒါကြောင့်တရားဆိုတာဒီလိုရှိတုန်းကစတော်ဘုရားကြီးတွေကတော့ဒီလိုပြောခြင်းတော်လဲတရားဓမ္မတွေကိုအာနာလို့ပြိဿကိုအာနာလို့မပြောရင်မပြောရက်တဲ့စကားတွေလည်းရှိတယ်ပေါ့ဗျာမှန်ရဲ့လားအဲ့ဒါလို့မပြောပြန်တော့လေစကားကမထိမိတော့ဒါနာရမှန်လေးမသိရည်စရာလို့တော့ရှုပ်ကချင်းတင်အောင်မှာမှန်ရဲ့လားအမှန်ကတော့ဘာပြောမပြောရဝက်ပြောအဲ့ဒါကြောင့်အဲ့ဒါဟာဝက်ပြောတယ်ဆိုတာကသိပြောလားမသိပြောလားမသိပြောဒါပြန်မသိပြောမပြောနဲ့ဘာပြောမပြောရမသိပြောဒါ
နဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောနေတာဟာဘာပြောနေတယ် ဝက်တယ် မသိပြောနေတာဒါတော့ပဲပြောပါတော့ဟုတ်တယ်မဟုတ်လားဘာပြောနေတယ် မသိတယ် မသိတာဘယ်သူတုံးဗျာအဝိဇ္ဇာပြောတာကတဏှာမသိတာဘယ်သူပါလဲ အဝိဇ္ဇာ ပြောတာက တဏှာ ဒါပြန်အဝိဇ္ဇာတဏှာဝမ်းဒီမှာရှိလားမရှိဘူးလား ရှိတယ် အဝိဇ္ဇာတဏှာဟာဘာဝတ်ပါလဲ ကိလေသာ ကိလေသာဝအဝိဇ္ဇာလေကိလေသာဝပဲတဏှာရော ကိလေသာ ဒါပြန်ယောဂီတို့ခွန်ကြီးတို့ရဲ့တဏ္ဍာမှာတရားမနာတရားအမထုတ်တဲ့အချိန်မှာတခြားနဲ့နေလားကိလေသာနဲ့နေလား ကိလေသာ ဒါပြင်အဲ့ဒီကိလေသာကြောင့်ပဲဟောဒီမှာကာယကံတွေဖြစ်ဝစီကံတွေဖြစ်မနောကံတွေဖြစ်ရသလားမဖြစ်ရဘူးလား ရှိရ ဥပမာလူချမ်းသာနတ်ချမ်းသာရချင်တဲ့ကိလေသာကြောင့်ဟောကုသိုလ်ပြုတယ်ဗျာမှတ်တာနော်လူချမ်းသာနတ်ချမ်းသာရပါလို့ဤစုကတောင်းလားမတောင်းဘူးလား ကြောက် အဲ့ဒါတခြားလားဝစီကံလား ဝစီတယ် လက်ဥကလေးရှိနဘူးဘိုတင်ဟောရှိကိုတာမှန်ရဲ့လားအဲ့ဒါဟာလေတခြားလားကာယကံလား ကာယကံ ဒါဖြင့်ဟောအဲ့ဒါလို့ကာယကံတွေဝစီကံတွေမနောကံတွေဖြစ်နေတာဟာလေအကြောင်းခံကတော့တခြားလားကိလေသာကြောင့်လား ကိလေသာ အဲ့ဒါကြောင့်ကိလေသာကြောင့်ကံဖြစ်တာဘာကြောင့်ဖြစ်တယ် ကိလေသာကြောင့် ဒါပြန်ဤကဲ့သို့ကိလေသာကြောင့်ကံဖြစ်ပြီဆိုတဲ့အခါကျတော့အဲ့ဒီကံရဲ့တတ္တိကိုဒီကိလေသာကထိန်းထားတယ်တဲ့ကံရဲ့အရှင်အဝါတတ္တိကိုဘယ်သူကထိန်း ကိလေသာ ယောဂီတို့ခွန်ကြီးတို့မှာဘဝမြတ်စွာတန်ត្រာကပြုလုပ်အထောက်လာခဲ့တဲ့ကံတွေမကောင်းတဲ့ကံတွေလေးရှိမှာပဲကောင်းတဲ့ကံတွေရော ရှိတယ် ဒီကံတွေကတရှိမဟုတ်တရှိသူကအကျိုးပေးမှာအကျိုးပေးဖို့ရအခွင့်အခါကိုစောင့်နေတာမှတ်တာနော်ကောင်းတဲ့ကံကလေးအကျိုးပေးဖို့ရအခွင့်အခါကိုစောင့်နေတယ်မကောင်းတဲ့ကံကတော့အခွင့်အခါကိုစောင့်လားမစောင့်ဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့နိုင်ငံကြည့်လိုက်စမ်းတကယ်ကိုပဲပုဂ္ဂိုလ်ကြီးတွေတက်တုံးကတော့တက်လိုက်တာနဲ့တကယ်တည်းဟောကြပြန်လို့လေလှစ်ခနဲ့ဟောကြက်ပြောင်းမှဲ့ပြောင်းဒီလိုပျောက်သွားတာတွေရှိလားမရှိဘူးလားဗျာ ရှိတယ် ကုသိုလ်ကံအကျိုးပေးတော့ကတော့ဟောကြည့်လိုက်စမ်းဘဝမှာตายရတယ်ပေါ့ဘဝမှာပဲနဲ့ ပါ ဘယ်ကံကအကျိုးပေး ကုသိုလ်ကံ ကုသိုလ်ကံကြီးအကျိုးပေးဖို့ရကုသိုလ်ကံကြီးရှိသလားအကုသိုလ်ကံကမရှိဘူးလား ရှိတယ် အဲ့ဒါကြောင့်ဟောဝမ်းသာလို့လုံငန်းကိုင်ငန်းစာရေးတော်ရေးနေထိုင်အရေးခတ်တဲ့အစင်ပြေနေလို့အစင်ပြေတဲ့အခါကျတော့လေလွတ်ပြီးတော့ဝမ်းမသာနဲ့ဒီလိုရှိတယ်နော်ဒါဖြင့်ဘယ်အရှင်ခါမျိုးမှမစိုးကြည့်လိုက်စမ်းဟောအကျိုးပေးမကောင်းတဲ့အခါကောရှိလားမရှိဘူးလား ရှိတယ် အဲ့ဒီခါကျတော့လေ1 minute နဲ့ဒါလောကဓာတ်ပဲဘယ်နဲ့ဆိုမလဲ ဟုတ်တယ် လောကဓမ္မဟောကောင်းတာနဲ့လေကြုံမှာမကောင်းတာနဲ့ကော ကျင့် ဒါတွေကိုမိမိတို့ကဖယ်ရှားလို့ရပါမလား ရ မရဘူးဒီလိုကြုံလာတဲ့အခါကျတော့ဒီလိုသဘောလေးတွေကိုသိထားဖို့နားလည်ထားဖို့အရေးကြီးလားမကြီးဘူးလား ရှိတယ် အဲ့ဒါကြောင့်ဟောဘုရားသာလောကဓမ္မီစိတ်တံယတနကံပတိဘုရားယဟန္တာတွေကြတော့ဒီလောကဓာတ်တွေနဲ့တိုက်လာပြီဆိုတဲ့အခါကျတော့မတုံလှုပ်ကြဘူးတဲ့ဗျဘုရားယဟန္တာတွေမှာတုံလှုပ်ရဲ့လားယောဂီတို့ဘုန်းကြီးတို့ကြတော့ဘယ်နဲ့တော့ဘာရှိလို့ပါလဲ ကိလေသာရှိ ကိလေသာရှိလို့ဘုရားယဟန္တာတွေကြတော့မတုံလှုပ်တာဟာဘာမရှိလို့ ကိလေသာရှိ ဘုဒ္ဓဇင်ပုဂ္ဂိုလ်တွေတုံလှုပ်တာကဘယ်နဲ့ပါလဲ ကိလေသာရှိ အဲ့ဒါကြောင့်ဟောကိလေသာရှိတဲ့ပုဂ္ဂိုလ်မှာဖြင့်ကောင်းတာနဲ့ကြုံလို့လေတုံလှုပ်တယ်မှတ်ထားနော်မကောင်းတာနဲ့ကြုံရင်ရော တုံ့တော့ အဲ့ဒါဟာတရားနာပရိသတ်ကိလေသာကြောင့်ဘာကြောင့်ပါလဲ ကိလေသာ အဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကဟောဒီမှာကိလေသာဝတ်နဲ့ကာမဝတ်နှစ်ပါးကိုပထမပြလားမပြဘူးလားဒါပြန်ဒီဝတ်နှစ်ပါးကိုကြိုးစားရင်အထောက်ရင်ကသေတော့တရားနာပရိသတ်ကြည့်လိုက်စမ်းကာသင်္ခါရပစ္စယတခြားရလားဝိညာဉ်ဖြစ်တာလား ဝိညာဉ်ဖြစ်တာ ဝိညာဉ်ဆိုတာဘဝတစ်ခုမှအစဆုံးဖြစ်တဲ့ပဋိသန္ဓေဝိညာဉ်ဘာဝိညာဉ်ပါလဲ ပဋိသန္ဓေဝိ ပဋိသန္ဓေစိတ်ပေါ့ဘာဝိညာဉ် ပဋိသန္ဓေ အဲ့ဒီပဋိသန္ဓေစိတ်နဲ့တကွဟိုဒီမှာကြည့်လိုက်စမ်းနာယုတ်ပါလာတယ်ဘာပါလာတယ် ဉာဏ်ရုပ်ပါ နာယုတ်ဖြစ်ပြီးတကားလားမျက်စိနားနှာခေါင်းလျှာဆိုတဲ့ကိုယ်ရင်ကအစိတ်ပိုင်းတွေဖြစ်ရသလားမဖြစ်ရဘူးလား ဖြစ် ကဲအဲ့ဒါဟာတရားနာပရိသတ်ဟိုဒီမှာဝိညာဉ်နာယုတ်ကလာယနာဖတ်တဝေဒနာဆိုတာတခြားလားရထားတဲ့ခန္ဓာ၅ပါးလား ခန္ဓာ၅ပါး အခုယောဂီတို့ခွန်ကြီးတို့ခန္ဓာဘယ်နှပါးရထားတော့ ၅ပါးရ ဘယ်နှပါး ၅ပါး ဘာတွေတော့ပြောစမ်းပါဦး ဝိညာဉ်ဉာဏ်ရုပ်
Tala Irena, Pata, Widena, Benababali. Eda Kanda Ngaba, Kanda Benaba. Begalama Yado. Chilesa, a Jongla, a Jula. A Jew, this an in a Joe, but this Ado. This Aga, Duka, this Yatada, Hodi Kanda Yiha, but this. Aido di Deka Duka this a Dikana Yiha Ho Payaga La Pilu Yada Hola Hobu, the Jabiyamaga Panzinu Yada Hola Allo Leo Pila Daga Hola Myoga Pila de Lusuluga Yamla Mayabu Aido Pigo Machibula Suro Pinida Canado Aku Yaka Kanda Benabado Naba Aku Lesu Lega La Shila Mashibula Dabian Ho Alulu Pilada Limo, Mobuja Limo, then Tumiaga Pieces Ulu Pilada Limo, Dugu, a young a Jew Charlie de Akajado, Yata de Kanangabaha, a John de Yala, a Jew de Yala. And a young a Jugo TV, a Jugo let it die, Yogi to Twiniavi, no? A Judiago Meduya. Dabian Ho, Ubama, Nueven Yit de Young da Pine. And you go. My solution, young in Eddie, Chunglima, Eddie, a young lima, amigo, Gilo, Miambamla. Mamuno. Dabian, amigo, do it on a young man, maybe the gala, Mama, Chalet, and Eddie, amigo, Twimala, Medula. Eda, Dima, a Juga, Nebido, a Jongo Sha. Madano, Daga Shade. A good Yaka, Kandajiha, a Jongla, a Jula. A Jew, Dabian, dear Jew, Yogi do good and Yata the La Mayabula. Dabian, dear Juga, Topi the Gala, Chile and Hodima, a Jonga or Chilesan, a Juha, Hodi, dear Juha, Wibaga, a Juha Bawabali. A Lulu Pila Mala, a John Shiama. A John Shale, Hajado, Hodia, number dear Guadima, Bawuna, Bawado. Eddie won a baha, a John Wola, a Jew Wola, a John Wola. A Tegala Dunga Atogeda, Vedonga Atogeda, Tegalaga Atogeda, a Dojan, a good piece of Bankala, the Shayala, Wibaga, Wujiyala. Wibaga, Wusula, the Shala, Kanda Ngabala. Kanda Ngabalo, so the Kanda di Madiana Breda, Uda de Mababula. Nada de Diao, the dead de Diao. Dabian, Dadigo, Yugabasolo, Yugalo Benedo. Mayabu, she do Mashula, she de Sodago, Nyanet, she de Sodago, Banet dia. Ubama, they have been later when Paula de Eddie, they have been my yogi to home, Pauka Zagaliga, Sabi the Gala, we made that about it, Pamela Baula. Palade, da Yugaba Solo Benedo. She do Mishula, she de, at the Lobo, Hodi Kanda Yido, Yala V, Kanda de Mabian Yogido, Oda de Dea, Nada de Dea, Theta de Dea, Palama Babula, at the Lunyane Gida Alo, Ubadana Alosura Habana G. Nyane Jima Mime, Nyana Maji, Maniamu, Adajan, Ubadana Alosura, the Sha Alola, Nyan Alola. Canado, Lubi Yao Jang, Nabi Yao Jang, Lushanda Nasanda, Pit Jones Uragado, Kan Alobia, Matano, Ba Alodo. Oh, Biama Bon Yao Jang, Biama Pit Jones Uraha, the Shala, Zan Alola. Tabian, Mimido, Loga Majilata Kajado, Kan Aloye, Zan Aloye, Nyan Aloye, Aloben and Yodo. Yosamba, Kan Aloye, Zan Aloye, Nyan Aloye. Aido, Dinya, Alosudaga, Paya Punama Yada, Beka Yade, Payama Bunga, di Wibadana Alosura Hasiela. Shibu, Balone, Balo, Shiba, the Lelo, Medo, Can Alone, San Alo, Balone, Balo, Aido, Yogido, Hongido, Hodeshindo, Haga, Can Alone, San Alo, di Alone, Logo, that Lokuga. Madano. Hodi Wibadana Alo Jado Ho, Nya Alo Jado, Paya Pune Akane, Jumbama, Atupun Yajada, Mayalabia.
အဲ့ဒါလေးတွေကြီးပြီးတကလားဩဝိပဿနာအလုပ်ဆိုတာဟာအင်မတန်ကြုံရိုက်ခဲ့တဲ့လုပ်ငန်းတစ်ခုပဲတို့မလုပ်ဘူးသေးရင်ဖြင့်တို့ဘဝမှာမပြည့်စုံသေးဘူးလို့သဘောပေါက်ထားဖို့မလိုဘူးလားခင်ဗျားတို့ဘာကြီးပဲဖြစ်နေဘာလောက်ပဲချမ်းသာနေတရားမှအာမထုတ်ရသေးရင်တရားမှအာမထုတ်ဘူးသေးရင်ဘဝမှာပြည့်စုံမလားလို့မေးတော့ဘယ်နဲ့ပြောမလဲမပြည့်စုံသေးဘူးအဲ့ဒါနဲ့ညသေသွားရင်တဲ့ခက်ရကြီးရဲ့မှတ်ထားနော်ဒါပြန်ဟောတစ်အကွက်ကအကြောင်းနှစ်အကွက်ကပဲနဲ့အကျိုးအကြောင်းနဲ့အကျိုးဝိနဲ့ပြောတဲ့အခါကျတော့တစ်အကွက်မှာဘာဝိနဲ့ဘာဝိတုံးကိလေသာဝိကပါဝ ဟောဒီနှစ်အကွက်ကျတော့ဘာဝိပါလိဝိပါကဝ ဝိပါကဝိလို့ဆိုတော့ခင်ဗျားတို့ကျုပ်တို့အခုဒီဘဝမှာအကျိုးပေးထားတာမှန်ရလားဗျမိမိတို့မှာဘာပေးထားတယ်ကျိုးပေးတာခန္ဓာကြီးရထားတာဟာလေပဲနဲ့ပါလိကျိုးကျုပ်ပေးထားတာသားတွေသမီးတွေထွန်းကားနေတာကောကျိုးပေးအိုးတွေအိမ်တွေတိုက်တွေတာတွေရထားတာတွေရောကျိုးပေးစိန်တွေရွှေတွေရထားတာတွေရောကျိုးပေးအဲ့ဒါဟိုဒီဘဝမှာရထားတာဆိုတာသိကြရဲ့လားဒါဖြင့်ဟောအကြောင်းနဲ့အကျိုးငါတက်လွန်းလို့ငါတော်လွန်းလို့ငါသာပွေတက်လွန်းလို့ရနေတယ်လို့မထင်နဲ့နော်ကံအကြောင်းပါပါတယ်ဘာအကြောင်းပါလဲကံအကြောင်းကံအကြောင်းကံမခိုင်တန်တိုင်နဲ့အိမ်ဆောက်ကံမောက်တို့ကျိုးဆိုတဲ့စကားမရှိဘူးလားဗျအဲ့တော့ဟောကံကအကြောင်းဘာအကြောင်းပါလဲကံကအကြောင်းရထားတဲ့ခန္ဓာကြီးကအကျိုးအကြောင်းအနေနဲ့ဆက်ဆက်ပြီးတကလားတွားနေတယ်လို့သာလောကကြီးမှတ်ထားအဲ့ဒါလို့သိထားရမယ်နော်ဒါဖြင့်ဒါကုနဲ့ဥပမာဟပ်ပြီးတကလားပြောကြစို့လို့ဆိုလို့ရှိရင်ရှင်မောက္ကလံကိုတော်ကြီးတဲ့ဗျဘယ်သူပါလဲရှင်မောက္ကလံကိုတော်ကြီးဟောကြည့်လိုက်စမ်းခိုးသား900ကတိဋ္ဌိတွေကမနာလိုတို့ရှင်မောက္ကလံဒီသာသနာမှာဒီပုဂ္ဂိုလ်ကြီးရှိနေလို့ဒီပုဂ္ဂိုလ်ကြီးကတကောအရာမှလည်းအတဲရတကောလေးပြစွန့်နိုင်တယ်တရားဒဂမတွေကလည်းအင်မတန်ကြီးညိုတို့ဒီပုဂ္ဂိုလ်ကြီးရှိနေလို့ဒီပုဂ္ဂိုလ်ကြီးတေအောင်တတ်ကြစို့ဟေ့ဆိုပြီးတကလားခိုးသား900ကိုအတပြာငွေမြောက်မြတ်စွာပေးပြီးတကလားရှင်မဟာမောက္ကလံကိုအတတ်ခိုင်းတာဗျမှတ်ထားခိုးသားတွေကိုအတတ်ခိုင်းတယ်ပေါ့နော်အဲ့ဒီချိန်မှာဟောရှင်မောက္ကလံကိုတော်ကြီးကပထမသူ့เจ้าမှာနေတော့ပထမတကြိမ်ကြောင်းဝိုင်းပြီးတကလားတတ်ဖို့လာတော့ဟောခေါင်ကဖောက်ထွက်သွားတာခေါင်ကဖောက်ပြီးတကလားရှောင်တင်းလိုက်တာပေါ့နော်အဲ့ဒီတကြိမ်လွတ်တယ်နောက်တစ်ခါလာပြန်တော့လေဟောသော့ပေါက်ကလေးကသော့ခလောက်သော့ပေါက်ကလေးကထွက်သွားတာအဲ့ဒီတကြိမ်လွတ်တယ်နောက်တတိယတကြိမ်ဟောလာပြန်တဲ့ခါကျတော့ရှင်မောက္ကလံကိုတော်ကြီးစဉ်းစားတယ်ငါမှဝိပါကဝကြီးကပါလာတယ်ငါဘယ်နည်းနဲ့မှရှောင်လို့တင်းလို့ရမှာမဟုတ်တော့ဘူးဆိုပြီးတကလားဒါနဲ့အမိခံလိုက်တာအမိခံလိုက်တော့ခိုးသားတွေကတကယ်တည်းဝိုင်းဖမ်းပြီးတကလားတကယ်တည်းတယောက်တစ်ချက်ဆိုသလိုဒုံနဲ့ရိုက်လိုက်ကြတာရှင်မောက္ကလံကိုတော်ကြီးရဲ့ခန္ဓာကိုယ်ကြီးဟာစီညက်ကိုကြည်ထွက်သွားတာသကွဲအိတ်ကြီးလို့ဆန်အိတ်ကြီးလို့ဖြစ်သွားတယ်ခိုးသားတွေကဘယ်လောက်ပါလဲ900တယောက်တစ်ချက်ပဲရိုက်စမ်းပါဗျာစီညက်ကိုကြည်နိုင်လားမကြည်နိုင်ဘူးလားကြည်တယ်အဲ့ဒါတခြားလားဝတ်လိုက်တာလားဝတ်လိုက်ငရဲမှာအပါဝတ်မှာအမြဲပြောလိုက်စမ်းပါဦးငရဲမှာအပါဝတ်မှာဒါဖြင့်ဒီဝတ်လိုက်တယ်ဆိုတာဟာအကြောင်းရှိရမယ်ဘာရှိရမယ်အကြောင်းရှိဒါဖြင့်သူ့ရဲ့အတိတ်အကြောင်းကဘယ်လိုတုံးလို့မေးရင်တရှင်သောအခါကဗာရဏသီပြည်မှာဘာပြည်ပါလိမ့်ဗာရဏသီပြည်မှာဟောလူပြိုကြီးပေါ့ဗျာလူပြိုကြီးဘဝနဲ့နေတာရှင်မောက္ကလံအလောင်းဟာလေလူပြိုကြီးဘဝနဲ့နေတော့မိအိုဖအို2ယောက်ကိုပြုစုစောင့်ရှောက်ပြီးတကလားနေတော့မိဘတွေအတွက်သူကဟောကြည့်လိုက်စမ်းအဝတ်ရှုပ်ပေးရတယ်ထင်းခွေရတယ်ရေခါရတယ်မောင်းထောင်ရတယ်သမင်းရှင်းရတယ်ခုခတ်ကျွေးရတယ်မိဘများအတွက်သူ့မှာအပြင်ဘက်သွားပြီးတကားလားအလောက်ကိုင်းလေးလုပ်ရတယ်စာရေးတောက်ရေးအတွက်အင်းရောက်ပြန်တော့လေအင်းမှုကိစ္စအဝဝသူကပဲဆောင်ရွက်ပြီးတကားလားနေရတော့မိဘများကတနာတယ်မိဘများသူ့ကြည့်ပြီးတော့ဘယ်နဲ့ပါလဲတခါခင်ဗျားတို့ကိုယ်သားသမီးပင်မနေတာမြင်ခင်ဗျားတို့စိတ်ထဲမှာဘယ်နဲ့နေမလို့တဏှာမှာပါငါသားလေးပင်မရှာတယ်ဟိငါသမီးလေးပဲနဲ့တော့ပင်မရှာတယ်ဟိအဲ့ဒါလို့ပေါ့အခုလည်းပဲသူ့သားကအိမ်မှုကိစ္စတွေလေးလောက်ကန်ရစာရေးသားရေးနေတိုင်းလေးရှာရဆိုတော့မိဟုတ်ဖအောင်2ယောက်ကသားအပေါ်မှာဘယ်နဲ့နေတယ်
Tanade, Tanado, Tayi, me in down you qua, in down you. In down you so do, Taga, Piobade, Amido, Apido, Kanya, Genobe, Pizubia, Zizan Shobia, in my. Nhân sinh thì giáo là lô sĩ hiện diện, amido, apido, anh khách bà mẹ, asa khách mẹ, apio số khách mẹ, ở đây cho nó mới biết bây gì nè, mỹ phá điều, trong bàn là mà trong bàn mù lá, trong bàn về mẹ mỹ phá điều ra rồi, trên tay tròn đồ, cái hình đồng biết lấy thì số lấy bà rồi, hình đồng biết lấy thì khá cha rồi, thì anh lấy ta suy mà ra, hình bộ giáo là suy mà ra bên nè, hình bộ giáo là thì khá cha rồi, suy mà Sudah, Swimmane Yakama Sudah, Emeda, Hazada, Pikiba. Madano? Swimmane Yakama, Hazada, Emeda Pikid. Todo, Swimma Sudah, Gaune Swimale Seed, Magaune Swimma or Mishula. The show they show Yakama, so Swimmane do need the meeting I do Menebu, and the Lord Gaune Swimma in the point of Tuku, no? Having a cushion, Mogala, along in our village dog, Gileza, a sabbat hamado, or Shuma Pitua, Kibuda Boya. Now Jala de Kaja, Ludi, Sadale, Tamelunga, Hoja, Dija, Jamabo, the Karakaja, Mizia, Mogondo, Bahama, Madi, Delo, Ayu, Mania, the Lupo. Jala de Kajado, ho, Matibu Nangu, the Jala in Vene. Magi view lado, the Suzu, Pilada, no? And I don't know some Dodo, Pioja, the Dukamon, Pioja, Shimogala alone. Sing up. Shim me bane a do name a la, Jamana a do name a la. Shim me bane that do name a solution, Jamat Yame. I don't, Jamana that do name a solution, Shim me ban, Nabago, Emoga, the Chago, Pulaiba. Yola Madola. အဲ့ဒါလို့ပြောလိုက်တော့ဟောပြောဖန်များတော့မရစကားအောင်ဆိုတဲ့ကျုပ်တို့မြန်မာစကားရှိတယ်နော်ပြောဖန်ဆိုဖန်များတော့ဘသူစကားကအောင်ပါလေမရစကားအောင်ဟုတ်တယ်မဟုတ်လားအဲ့ဒါနဲ့ဘုန်းကြီးဟိုတခါကဘုန်းကြီးကိုယ်တိုင်ပဲတွေ့ခုပါတယ်တောင်ဥက္ကလာမှာဟော7နှစ်ရက်ွက်တင်မှာပေါ့အဲ့ဒီမှာတရားဟောတော့အမျိုးသမီးဒကမကြီးတယောက်ရောက်လာတယ်အဲ့ဒီရိတ်တာရှိမှာမိခင်းကလေးရှိပါအဲ့ဒီကင်းမို့ကျင်းလေရောက်လာတရက်လေးမသွားဘူးနှစ်ရက်လေးမသွားဘူးအဲ့ဒီမှာပဲအဲ့ဒီတော့ယောဂီတွေကထွတ်မေးကြတော့ဟောဘုန်းကြီးလေးနောက်တော့သိတော့မေးကြည့်တယ်ဘယ်ကလာတယ်ဆိုတာကိုမပြောဘူးသာသမီတွေဘယ်မှာရှိတယ်ဆိုတာကိုမပြောဘူးမေးကြီးကဒုံးတိခံနေတာအဲ့တော့နောက်တော့ဟောရက်ွက်ကော်မတီကစုံစမ်းတဲ့ခါကျတော့သူ့သားကို၌ကအဲ့ဒီကင်းလေးမှာလာထားတာမေးကြီးအိမ်မှာအစင်မပြေလို့အိမ်ကသူ့ဇနီးနဲ့ချွေးမနဲ့သူ့သားရဲ့ဇနီးနဲ့အစင်မပြေလို့အိမ်မှာတကြက်ကြက်တဆူဆူဖြစ်နေလို့မေကြီးကစိတ်ညစ်ပြီးတကလားထွက်လာတာတော့သားသမီးကဘယ်သူပဲဝါဆိုတာမပြောဘူးအဲ့ဒါဟာမိဘတွေရဲ့မေတ္တာတရားပေါ့ကြည့်လိုက်စမ်းကိုသားကဘယ်တော့ဆိုးဝါနေပဲမဲ့နာမည်ပြက်မှဆိုးလို့ကြည့်လိုက်စမ်းမပြောဘူးမေကြီးကအခုလည်းပဲရှင်မောက္ကလံအလောင်းကြီးကကြည့်လိုက်စမ်းဟောမိဘနှစ်ပါးကိုတရှင်တော့တူတုတ်ပြောလဲပေါ်တင်ပြီးတကားလားခေါ်သွားဟောတို့တွေရောက်တကယ်လေဒုတ်တချောင်းခုတ်ပြီးတကားလားတဖုံးနဲ့ရိုက်လို့တာပဲရိုက်တဲ့ခါကျတော့ဘယ်လိုပြောတယ်လဲလို့ဆိုတော့အမေတို့အဖေတို့ခင်ဗျာခိုးသားတို့များတွေရိုက်နေပါပြီခင်ဗျာလွတ်အောင်ပြပါခင်ဗျာလွတ်အောင်ပြပါခင်ဗျာဒါလို့အဲ့ဒီခါကျတော့မေကြီးကသိဟောငါသားအတူမိုက်ပါလားဟိုတုန်းကလိမ္မာတယ်နဲ့အခုတော့မိဘနှစ်ပါးကိုပဲလျင်ကြည့်လိုက်စမ်းသူရိုက်နေပြီပြင်စာနာနေရိယအကေ၍များကံကြီးတွေထိုက်သွားမယ်ဆိုလို့ရှိရင်ဖြင့်သူ့မှာဖြင့်အင်မတန်ဒုက္ခရောက်တော့မှာပဲသူ့ပါးစားကလည်းပြောသေးလွတ်အောင်ပြေးကြပါခင်ဗျာလွတ်အောင်ပြေးကြပါခင်ဗျာပြောတာအဲ့တော့မိဖတွေကဘာပြောတယ်လဲလို့ဆိုတော့တာရည်တဲ့မေတို့ကတော့အိုလေးအိုကြပါပြီကွယ်ဒီနေ့သိချင်းကလေးနှီးပါပြီမျက်စိနှစ်ကွင်းကလည်းအလင်းမရကြဘူးဒုက္ခိတတွေအဲ့တော့ငါသားသာလွတ်အောင်ပြေးပါကွယ်အမေတို့ကတော့သေလောက်တဲ့အရှင်လေးရောက်နေတဲ့အတွေ့အကြောင်းသေရင်လေးသေပါစေပေါ့
အဲ့ဒါလို့ပြောလိုက်တာကိုကကြည့်လိုက်စမ်းမိဘတွေဟာသာသမီပုံမှာဘယ်ခါမှမေတ္တာတရားမပြတ်ဘူးဆိုတာအင်မတန်ထင်ရှားပေါ့ဘလောက်ပဲသာသမီကနှိမ့်ဆက်ဘလောက်ပဲသာသမီကမိဘပုံမှာရက်ဆက်ဟောမိဘများဟာမေတ္တာမပြတ်ဘူးဆိုတာအင်မတန်ထင်ရှားပေါ့အဲ့ဒီစကားလေးကြားရတော့ရှင်မောကလန်အလောင်းကတတိကံဝေကရပြီးတကာလအဲ့ဒီမှာသူကပြန်ပြီးတော့ခေါ်လာခဲ့ပါအဲ့တော့မပြည့်မှားတဲ့ပုဂ္ဂိုလ်ကိုပြည့်မှားမိပြီအဲ့ဒါခင်မွန်းကြီး10ပါးခင်မွန်းကြီးဘယ်နှပါးရှိလဲ10ပါးခင်မွန်းကြီး10ပါးဒီမှာဟောဖရာယဟန္တာမိဘဆရာသမားအဲ့ဒီပုဂ္ဂိုလ်တွေနော်မိဘဟာလေခင်မွန်းကြီး10ပါးဒီမှာပါတယ်တလုတ်ကျွေးဘူးတဆုပ်ကျွေးဘူးတလုတ်စာလောက်ကျွေးဘူးတဲ့ပုဂ္ဂိုလ်ဟာလည်းပဲပါတော့ခင်မွန်းကြီး10ပါးမပါဘူးလားပါတယ်ဒီပုဂ္ဂိုလ်များကိုမပြစ်မှားရဘူးတဲ့နော်မိမိတို့ကိုတရားဓမ္မဟောပေါ်ပြသပေးတဲ့ပုဂ္ဂိုလ်တွေကကောမရှိဘူးလားအဲ့ဒါတွေဟာလည်းပဲခင်မွန်းကြီး10ပါးဒီမှာပါတယ်ဗျအမှတ်ကနော်ဒါဖြင့်ဒီလိုပုဂ္ဂိုလ်တွေကိုမိမိကအကယ်၍ပြစ်မှားမယ်ဆိုလို့ရှိရင်ဖြင့်ဘာဖြစ်တတ်တယ်လဲလို့ဆိုတော့ယောဂများသည်ဘာများတယ်ယောဂထူပြောတတ်တယ်လက်တော်၎င်းခြေတော်၎င်းမျက်စိတော်၎င်းနားတော်၎င်းကိုယ်အင်ကအစိတ်ပိုင်းလက်ဆိုရင်လက်ပြမယ်ခြေဆိုရင်ခြေပြမယ်နားဆိုရင်နားပင်းမယ်မျက်စိဆိုရင်မျက်စိကွယ်မယ်အဲ့ဒါမျိုးတွေကတော့မဖြစ်နိုင်ဘူးလားဒါဓာန်သင့်တယ်လို့ခေါ်တာဓာန်10ပါးဘယ်နဲ့ခေါ်လဲဓာန်သင့်တယ်ဆိုတာမပြည့်မှားတဲ့ပုဂ္ဂိုလ်ကိုပြည့်မှားမိခဲ့လို့အဲ့ဒါဓာန်သင့်တာနော်လက်ပြခြေပြဟုတ်တယ်မဟုတ်လားယောဂဆိုလို့ရှိရင်အကြီးကျယ်နူတာတို့ရွဲတာတို့တကယ်တည်းလက်ချောင်းလေးဒီပြတ်သွားတာတို့နှာခေါင်းတွေပြတ်သွားတာတို့နူတဲ့ယောဂတွေမရှိဘူးလားဗျာအဲ့ဒါဟာလည်းပဲဘာဖြစ်တာတုံးလို့မေးရင်ဓာန်သင့်တာဘယ်နဲ့ခေါ်ဓာန်သင့်တာဓာန်ဘာကြောင့်ဒီဓာန်တွေဘာကြောင့်သင်တယ်လဲလို့မေးတော့မပြည့်မှားတိုက်တဲ့ပုဂ္ဂိုလ်တွေကိုပြင်းမှားလို့ကြောက်เสียမကောင်းဘူးလားဒါဖြင့်ရှင်မောက္ကလံအလုံးကြည့်လိုက်စမ်းမပြည့်မှားတဲ့ပုဂ္ဂိုလ်တွေပြည့်မှားမိခဲ့တဲ့အတွက်ကြောင့်သူသည်တဲ့ရှင်မောက္ကလံဘဝသို့မရောက်မီဘဝမြတ်စွာတန်တရာမှာဘဝပေါင်း100တဲ့ဗျသူများတတ်လို့ကြီးပဲသူသိခဲ့ရရှင်မောက္ကလံနော်ရှင်မောက္ကလံဘဝမှာသာသူများတတ်လို့သိတာမဟုတ်ဘူးဘဝပေါင်း100လုံးဟာဘယ်နဲ့သိခဲ့တယ်သူများတတ်လို့သိခဲ့ရသလားမသိခဲ့ရဘူးလားအဲ့ဒါတခြားလားဓာန်သင့်တာအမြဲတမ်းကြောက်စရာကောင်းလားမကောင်းဘူးလားဒါဖြင့်ဒီလိုအမှုမျိုးတွေကိုအကေ၍များဟောစိတ်နဲ့တောင်မပြည့်မှားနဲ့အမြဲတမ်းကြောက်စရာမကောင်းဘူးလားဗျာဒါဖြင့်ဒီပုဂ္ဂိုလ်မျိုးဟာဘဝမြတ်စွာတန်တရာမှာတရားနာပရိသတ်အနာနှိမ့်ဆက်ယာဓုပြတတ်တယ်ယာဓုယာကံရထားတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတဖြောင်းနဲ့တက်မသွားဘူးတခါလေးတည်းပြုတ်ထွက်သွားတာတို့ရှိလားမရှိဘူးလားအဲ့ဒါဟာလေးဘာဖြစ်တော့ဓာန်သင့်တာဘာဖြစ်တယ်ကဲဓာန်သင့်တယ်ဒီပုဂ္ဂိုလ်မျိုးဒီအချင်းအခါခါသူ့အိမ်ကိုမိလောင်တတ်တယ်မိလောင်တဲ့ကိုတည်းပါသွားတတ်တယ်သို့မဟုတ်သူ့အိမ်ကစပြီးတော့လေမိလောင်တတ်တယ်သို့မဟုတ်မိလောင်တဲ့နေရာမှာကိုသူ့အိမ်ကရှိနေတတ်တယ်မိတွေပါတတ်တယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါဟာလေးဘာဖြစ်တော့ဓာန်သင့်တာမိလောက်အခါခါမိလောင်တာဟာလည်းပဲနဲ့ဓာန်သင့်တာနော်တချို့ကြတော့ယူသွတ်သွားတာစိတ်ဖျော်ဖျဲနဲ့ဒီလိုဖြစ်သွားတဲ့လူတွေကတော့ရှိလားမရှိဘူးလားအဲ့ဒါဟာလည်းဘာဖြစ်တော့ဓာန်သင့်တာမှတ်တာနော်ဒါဖြင့်မိအခါခါလောင်တတ်တဲ့ယာတုတွေပြတ်တတ်တဲ့စီးစိမ်ဥစ္စာတွေရှားပွေထားတဲ့ပြည်စီဥစ္စာတွေရေကြောင့်မိကြောင့်တခုတည်းမြကြောင့်တစုံတစ်ခုသောအကြောင်းကိစ္စကြောင့်ဖြတ်ခနဲ့ကြတော့ကုံသွားအဲ့ဒါမျိုးတွေကရှိလားမရှိဘူးလားအဲ့ဒါဟာလည်းဘာဖြစ်တော့ဓာန်သင့်တာဟုတ်တယ်မဟုတ်လားကြောက်စရာကောင်းလားမကောင်းဘူးလားဘာကြောင့်ဓာန်သင့်ရတယ်လို့ဆိုတော့ခုနကမပြည့်မှားတဲ့ပုဂ္ဂိုလ်ကိုပြည့်မှားလို့ဒါတွေကိုအမတန်တတိထားဖို့အရေးကြီးလားမကြီးဘူးလားဒါဖြင့်ရှင်မောက္ကလံအလောင်းကြီးပြည့်လိုက်စံတရားနာပရိသတ်ဘဝပေါင်း100သူများတတ်လို့သိခဲ့ရတာနော်
ဘာဘုံတရားလုံးလုံးဟာခုနကကျဲဝဲဘေးဒါဟာမျိုးဖြစ်တာမဟုတ်သေးဘူးနော်ထားလိုက်အောင်လူဖြစ်လို့ဟုတ်တယ်မဟုတ်လားသေခဲ့ရတာဘဝပေါင်းမလောက်ပါလေတရားရိုးရိုးတန်းတန်းသေတာလားသူများအသက်ခံရတာဘဝပေါင်းတရားယောဂီတို့ဟောဘဝပေါင်းကဘာပေါင်းနဲ့ရှိပြီတကလားဟောကြည့်လိုက်စငရဲမှာကြခဲ့တာဘယ်ကိုကြခဲ့တယ်ငရဲကြပြန်တော့လေခုနကဒုက္ခမျိုးစုံနဲ့အကုန်မတွေ့ရဘူးလားကဲအင်္ဂါပြည့်ရင်ပြည့်မယ်ယောဂတွေဆွဲရင်ဆွဲမယ်နုနာတွေဆွဲရင်ဆွဲမယ်ယာတုယာကံနဲ့နည်းနည်းရပြန်တော့ဖြတ်ခဏဆိုပြတ်သွားမယ်ကြားသွားမယ်စိတ်တစ်ခါတစ်ခါဖျော်ဖျေးနဲ့ယူသွတ်တဲ့ပုဂ္ဂိုလ်တွေဖြစ်ချင်းဖြစ်နေမယ်အဲ့ဒါတွေဟာတခြားလားဝိပါကဝတ်လားဝိပါကဘာဝတ်ပါလေဝိပါကကဲဒါဖြင့်ဝိပါကဝတ်မိုးဖို့ကြအလိုလိုဖြစ်လာတာလားကိလေသာဝတ်နဲ့ကာမဝတ်ကြောင့်ဖြစ်တာလားကိလေသာဝတ်နဲ့ကာမဝတ်ကြောင့်ကိလေသာဝတ်ကာမဝတ်ဖြစ်ကြတာကအတိတ်ဘဝများစွာဘဝတစ်ခုကမှန်းရလားဗျာจิตလိษံဟောမဲจิตလိษံဟောပြောဖာများတော့ဘသူစကားကအောင်သွားတယ်မရစကားအောင်လားမအောင်ဘူးလားဒါဖြင့်မိဖကြီးမိတွေဖတ်တွေအပေါ်မှာဒေါသနဲ့လောဘနဲ့သူจิตလိษံတဖုံဖုံတတ်နေတာဟာကာမဝတ်ပါပဲဒုံနဲ့တဖုံဖုံရိုက်နေတာဟာဘာလဲကာမဝတ်ဟုတ်တယ်မဟုတ်လားဒါလိုရိုက်ဖြစ်အောင်จิตလိษံလောဘတွေဒေါသတွေဒီချိန်မှာသူရှိလားမရှိဘူးလားအဲ့ဒါဘာဝတ်တော့ကိလေသာဝတ်ဒါပြင်ဟောအတိတ်ကာလအတိတ်ဘဝတုန်းကဘာဝတ်နဲ့ဘာဝတ်ကိုသူအထုတ်တယ်ကိလေသာဝတ်နဲ့ကာမဝတ်အဲ့ဒါဟာဘဝမြတ်စွာတန်ត្រာမှာကြည်လိုက်စမ်းအကြောင်းတရားအနေနဲ့သူ့ကိုအကျိုးပေးနေလားမပေးဘူးလားဘာဝတ်ပေးပါလဲဝိပါကဝဘာဝတ်ပါလဲဝိပါကဝကြောက်เสียကောင်းလားမကောင်းဘူးလားကောင်းပါအဲ့ဒါကြောင့်တရားနာပရိသတ်မိမိတော့မသိတော့ကလည်းမသိတယ်လို့နေခဲ့တာပေါ့ဗျာမှန်ရဲ့လားသိတော့လည်းမသိတယ်လို့မတင်နဲ့တော့ပြင်ဖို့လိုလားမလိုဘူးလားပြင်ပါဆင်းပါအင်မတန်ကြောက်เสียကောင်းတယ်မှန်ရဲ့လားဒါပြင်ခုနကကိလေသာအဝိဇ္ဇာကဘာကိုကိလေသာဝဟောသင်္ခါရကဘာတော့ကာမဝသင်္ခါရကဘာလဲကာမဝကိလေသာဝနဲ့ကာမဝနှစ်ပါးဟာအကျိုးဝလားအကြောင်းဝလားအကြောင်းဝဘယ်ကာလကအထုတ်တယ်လွန်လေပြီးတော့အတိတ်ကာလဘဝတစ်ခုခုကမှန်ရဲ့လားဒါဖြင့်ရှင်မောက္ကလံကိုတော်ကြီးဆိုတာကတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကဲဘယ်ကာလမှရထားပစ္စုပ္ပန်ကဲအကြောင်းလားအကျိုးလားအကျိုးပါအကျိုးပေးထားတာခင်ဗျားတို့တို့မှလည်းအခုနည်းနည်းပါးပါးတော့အကျိုးပေးလေးတွေရှိလားမရှိဘူးလားရှိပါကောင်းတာကြီးတွေ့တာမှမဟုတ်ပဲမကောင်းတာလည်းတွေ့တာပဲမှန်ရဲ့လားဒါတွေဟာကိုဖြစ်ခြင်းလို့ဖြစ်တာလားအကြောင်းကြောင့်အကျိုးဖြစ်တာကြောင်းအဲ့ဒါလေးတွေတွေးလိုက်ဒီထက်ဆိုးဆိုးဝါးဝါမြအကေဖြစ်လာရင်ဘယ်လောက်ကြောက်စရာကောင်းတော့ဒါကိုကလည်းသိတာလည်းမဟုတ်ဘူးမြင်တာလည်းမဟုတ်ဘူးဟုတ်တယ်မဟုတ်ဘူးလားဒါတွေဟာရှိနိုင်လားမရှိနိုင်ဘူးလားရှိနိုင်တယ်မရှိနိုင်ဘူးလားဗျဒါဖြင့်ဒါတွေကိုတရားနာပရိသတ်ကြည်လိုက်စမ်းဟောအကျိုးပေးကြီးကတော့ရထပြီအကျိုးပေးကတော့ဘယ်နဲ့ရထရင်နောက်ထပ်အကြောင်းမဖြစ်ဘူးဘာမဖြစ်ဘူးအရေးကြီးလားမကြီးဘူးလားကြီးပါဒါဖြင့်အကြောင်းမဖြစ်တဲ့အခါအကြောင်းမဖြစ်အောင်ဆိုလို့ရှိရင်ဖြင့်ဟောဒီမှာဝေဒနာပစ္စယတဏှာကတရားနာပရိသတ်အကြောင်းဖြစ်မဲ့လမ်းမှတ်တာနော်ဝေဒနာပစ္စယပဲနဲ့တဏှာအဲ့ဒါဟာဘာဖြစ်မဲ့လမ်းအကြောင်းဖြစ်မဲ့လမ်းဟုတ်တယ်မဟုတ်လားဒါဖြင့်ဝေဒနာပစ္စယမဲကဆိုပြီးတော့ဒီခန္ဓာရဲ့နောက်မှာခန္ဓာဖြစ်ပြနောက်မှာညံလိုက်ဖို့မလိုဘူးလားဝေဒနာပစ္စယမဲကပြန်ပြောလိုက်စမ်းပါဦးဝေဒနာပစ္စယမဲကအဲ့ဒါကတန္တရာလေကြောင်းလားတန္တရာထွက်ကြောင်းလားတန္တရာထွက်ကြောင်းဟောဝေဒနာပစ္စယတဏှာကကြည့်လိုက်စမ်းတန္တရာထွက်ကြောင်းလားလေကြောင်းလားလေကြောင်းပါဒါဖြင့်ကိုယ်တန္တရာကိုဖြတ်ဖို့မလိုဘူးလားဒါတော့လေကြောင်းလိုက်မှလားထွက်ကြောင်းလိုက်မှလားထွက်ကြောင်းလိုက်ရင်ဝေဒနာဖြစ်တိုင်းတဏှာမဖြစ်အောင်ကြိုးစားဖို့မလိုဘူးလားဘာမဖြစ်အောင်ဝေဒနာဖြစ်တိုင်းဘာမဖြစ်အောင်ကဲဝေဒနာဖြစ်တိုင်းဒါဖြင့်တဏှာမဖြစ်ဖို့ဆိုတာကဟောမဲကဆိုတာဉာဏ်နဲ့လိုက်ရမတယ်ဘာနဲ့လိုက်ရဉာဏ်နဲ့ဝ
ဝေဒနာဖြစ်တိုင်းဘာနဲ့လိုက်ရမယ်ကဲဝေဒနာကခန္ဓာဝေဒနာဟာဘာလဲဘာခန္ဓာပါလိဝေဒနာခန္ဓာဘာခန္ဓာဝေဒနာခန္ဓာကဲချမ်းသာတဲ့သဘောဆင်းရဲတဲ့သဘောဝမ်းသာတဲ့သဘောဝမ်းနေတဲ့သဘောတွေယောဂီတို့မှာတစ်ခါပေါ်လားမပေါ်ဘူးလားပေါ်အဲ့ဒါဘာတုံးဘာခန္ဓာတို့ဝေဒနာခန္ဓာဝေဒနာခန္ဓာအဲ့ဒါကိုယူပြလို့ရမလားမရဘူးသို့ဉာဏ်နဲ့ကြည့်ရင်မသိနိုင်ဘူးလားဉာဏ်နဲ့ကြည့်ဘာနဲ့ကြည့်မလဲဒါဖြင့်ဝေဒနာပေါ်တိုင်းဉာဏ်နဲ့ရှုလိုက်တဲ့အခါကျတော့ဝေဒနာကဒီအနိစ္စသဘောကိုပြမလားမပြဘူးလားပြမြဲတာပြမလားမမြဲတာပြမလားမမြဲတာဟာနိစ္စလားအနိစ္စလားဝေဒနာကအနိစ္စဝေဒနာဟာဘာလဲရှုတဲ့ဉာဏ်ကမေဃအဲ့ဒါကြောင့်ဆရာတော်ကြီးပြောတာအင်မတန်သဘောပါတယ်အနိစ္စနဲ့မေဃကြိုက်အောင်ရှုဟေ့ဆရာတော်ကြီးကအဆုံးမမပေးဘူးလားဘာနဲ့ဘာကြိုက်အောင်ရှုရမလဲအနိစ္စဆိုတာတခြားကပြမှာလားဘုန်းကြီးကပြမှာလားခန္ဓာကပြမှာအဲ့ဒါကြောင့်တရားရှာတော့ခန္ဓာမှာတွေ့မယ်တရားရှာတော့ဘယ်နဲ့ခန္ဓာမှာတရားရှာခန္ဓာကတရားပြမှာမှန်ရလားဒါပြင်ဤကဲ့သို့ရှုနေတဲ့အခါကျတော့ဟောဒီကဒီမှာဝေဒနာနောက်မှညံလိုက်နေသည့်အတွက်ကြောင့်ဒီဘက်ကတဏှာဖြစ်ခွင့်ရအောင်မလားဗျမရဘူးတဏှာဖြစ်ခွင့်ရအောင်မလားမရဘူးတဏှာမှမဖြစ်ရင်တခါကြီးစဉ်းစားဟောဒီဥပါဒံကဖြစ်အောင်မလားတဏှာဥပါဒံမှမဖြစ်ရင်ကိလေသာမဖြစ်ဘူးဘာမဖြစ်တာတော့မိမိတဏ္ဍာမှာတခြားဖြစ်နေလို့လားဉာဏ်ဖြစ်နေလို့လားဉာဏ်ဖြစ်နေတဲ့အခါမှာကိလေသာမဖြစ်မှတ်တော့နော်ဒါဖြင့်ဒီကိလေသာမှမရှိတော့ရင်ဟောဒီကံကဖြစ်အောင်မလားဟောဒီကတော့အတိတ်ကာလတုန်းကကိလေသာရှိခဲ့လို့ကံဖြစ်တာဒါကိုမှတ်ထားနော်အတိတ်ကာလတုန်းကဘာရှိခဲ့လို့ကိလေသာရှိခဲ့လို့ကံဖြစ်တာဟုတ်တယ်မဟုတ်လားကံကအကျိုးပေးတော့ဟောဝိပါကဝိကြီးရလားမရဘူးလားရပါဒါပြန်ခင်ဗျားတို့အခုရှုနေတဲ့ပုဂ္ဂိုလ်မှာတဏှာမဖြစ်တာဟာကိလေသာမဖြစ်မှန်ရလားဗျတဏှာမဖြစ်တာဟာဘယ်နဲ့ကိလေသာမဖြစ်ကိလေသာမဖြစ်တဏှာမဖြစ်တော့ဥပါဒံကဖြစ်เสียရှိသေးလားရှိပါဒါပြန်တဏှာနဲ့ဥပါဒံမဖြစ်ဆိုတော့တဏှာဥပါဒံမဖြစ်ရင်ကိလေသာမဖြစ်တဲ့အတွက်ကြောင့်ဒီကကံကဖြစ်အောင်မလားဖြစ်တော့ဒါဖြင့်ကိလေသာဝုချုပ်ကမ္မဝုချုပ်အကြောင်းဝနှစ်ပါးသိလားမသိဘူးလားသိပါဒါဖြင့်ဝိပဿနာဆိုတာအကြောင်းသတ္တရားမှတ်ထားနော်ဝိပဿနာဆိုဒီမှာဘယ်နဲ့အကြောင်းသတ္တရားဘာအကြောင်းနဲ့ဘာအကြောင်းလုံးလို့မေးရင်ကိလေသာနဲ့ကံအကြောင်းဟုတ်တယ်မဟုတ်လားဘာနဲ့ဘာအကြောင်းကိလေသာနဲ့ကံအဲ့ဒါကံကိုကံချင်းသတ်လို့ရမလားမရဘူးကံကိုဇန်နဲ့သတ်လို့ဟောဘာနဲ့တတ်ရညာနဲ့တတ်ညာကအလိုလိုထွက်လာမှလားအားထုတ်ရတာအားထုတ်ရဒါပြန်ခင်ဗျားတို့အာမထုတ်နိုင်သေးတဲ့ညဘယ်တော့မှညာမရဘူးမှတ်ကြနော်အာမထုတ်နိုင်သေးရင်ဘယ်နဲ့ညာမရဘူးညာမရရင်ကိလေသာရောသိမလားကိလေသာမသိတော့ဟောဒီမှာကံရောသိပါမလားမသိတော့အကြောင်းတစ်ခုဟာဘာသစ္စာပြန်ဖြစ်တယ်သမုဒယသစ္စာဒီသမုဒယသစ္စာကိုကြိုးစားရင်ခင်ဗျားတို့အခုတာယသမီးရေလုံနေနေတာပြောတာဒီနှစ်ခုကိုလုံနေတာမှန်လားဘာဝတ်နဲ့ဘာဝတ်ပါလိမ့်ကိလေသာဘုနဲ့ကမ္မဘုသစ္စာနဲ့ပြောဘာသစ္စာသမုဒယသစ္စာဒါဖြင့်တို့ကြိုးစားနေတာဟာဘာသစ္စာကြိုးစားနေတယ်သမုဒယသစ္စာအတိတ်ကလည်းဘာသစ္စာကြိုးစားခဲ့သမုဒယသစ္စာသိလို့လားမသိလို့လားမသိလို့အခုထပ်ကြိုးစားသလားမကြိုးစားဘူးလားကြိုးစားပါတစ်ခါမိုက်လားနှစ်ခါမိုက်လားနှစ်ခါမိုက်တစ်ခါမိုက်တော့မသိချလို့ခွန့်လို့ရတယ်မှန်ရဲ့လားအခုတော့ငါကြည့်လိုက်တဲ့ထပ်မိုက်ပြန်ပြီမှန်ရဲ့လားဗျာတစ်ခါမိုက်တာလားနှစ်ခါမိုက်လားနှစ်ခါတော့နဲ့တော့သုံးခါလေးမိုက်ဥမှာပဲလေးခါလေးမိုက်ဥမှာပဲကြီးမိုက်ကြီးလာလေးမိုက်နေတယ်ပဲမှန်ရဲ့လားဗျာဘာမိုက်ပါလဲကြီးမိုက်ဘာမိုက်ကြီးမိုက်ဖြစ်စေနဲ့မှန်ရဲ့လားကြောက်စရာကောင်းလားမကောင်းဘူးလားအဲ့ဒါကြောင့်တချို့ဟိုကြည့်လိုက်စမ်းကြီးမတောက်ဟာစားဟာမူဟာယူဟာဒီလိုပုံမျိုးဒီကောင်ကြီးမိုက်ပါပဲကွာကြီးလာလေးမိုက်တယ်လေတံမြာသည်မှန်ရဲ့လားအမျိုးပြောလားမပြောဘူးလားအဲ့ဒါလို့မဖြစ်ပါစေနဲ့တော့မသိလို့မှားခဲ့တာမသိလို့ပဲနဲ့
အဲ့ဒီအမှားကိုမိမိတို့ကသိပြီးတကလားယခုပြစ္ဆုတ်ပံဘဝမှာထပ်ပြီးတော့မှားရင်ဖြင့်တစ်ခါမှားတာလားနှစ်ခါမှားလားအဲ့ဒါလို့မှားလာခဲ့တဲ့ဘဝတွေတရားနာပရိသတ်ရေတွဲလို့ရအောင်မလားအဲ့ဒါကြောင့်အဝိဇ္ဇာအမှောင်ဟာဘလောက်ကြီးကျယ်ကလေးလို့ဆိုတော့သကောင်ရန်လကွယ်နေ့တောအုပ်ကြီးတွေမှာမိုးမောင်ကြီးပိတ်ဖုံးပြီးတော့ကြာနေတဲ့အချိန်ကိုလက်ညှိုးလေးထောင်ကြည့်မမြင်ဘူးလေဗျာဟုတ်တယ်မဟုတ်လားအဲ့ဒီအမောင်ဟာအင်မတန်ကိုဒုတိယကြီးကအင်မတန်ကိုထူထဲပြီးတကလားအလဲရောင်ဆိုတာကြည့်လို့ရရဲ့လားအဲ့ဒီတဲ့ကိုဟောဒီအဝိဇ္ဇာကမှောင်တာဘယ်သူကမှောင်လဲအမှောင်ကအမှောင်လေးမှာဘယ်အမှောင်ဟာအမှောင်ဆုံးလုံးလို့မေးရင်ဘယ်နဲ့အဝိဇ္ဇာအင်မတန်ကြောက်စရာကောင်းလားမကောင်းဘူးလားအဲ့ဒီအမောင်ကြီးပြောက်ဖို့ဆိုတာကကိုယ်တဏ္ဍာမှာအလင်းရောင်ရောက်ပါမှဉာဏ်ရောက်လာမှအမောင်ပြောက်မယ်မှန်ရဲ့လားဗျဘာရောက်လာမှဉာဏ်ဆိုတာမေဃသစ္စာအလိုလိုရမှလားအားထုတ်မှရမှာဒါဖြင့်ဟောဒီအမောင်ရောက်တော့နည်းနည်းရောက်ရင်ဒီကအမောင်နည်းနည်းမပြောက်ဘူးလားများဉာဏ်ရလာရင်များကိုအမောင်တို့ကပဲနဲ့ဒါဖြင့်များအမောင်ပြောက်တော့ဟောကိလေသာရှိတဲ့အလင်းရောင်တွေများမြင်ရမလားမမြင်ရဘူးလားအဲ့ဒါကြောင့်ခင်ဗျားတို့အခုနေဖြစ်ပြလိမ့်မမြင်သေးဘူးဒုက္ခသစ္စာလေးမမြင်သေးဘူးယုံနာတောင်မမြင်သေးဘူးမှန်ရဲ့လားဒါမရှိလို့မမြင်တာလားကိုယ်အမောင်ဒုကြီးကများလွန်းလို့လားဒါကိုအပြစ်တင်ဖို့ပဲဟုတ်တယ်မဟုတ်လားသူများအပြစ်လားကိုယ်အပြစ်လားကိုအပြစ်မမအေးတခြင်းလို့ပေါ့ကိုအပြစ်နဲ့ကိုပဲရှိပါသေးတော့မှန်ရဲ့လားသူများအပြစ်လားကိုအပြစ်လားကိုအပြစ်ဒါဖြင့်ဒီအလင်းရောင်ဉာဏ်တွေမရအောင်ကိုကြိုးစားဖို့လိုလားမလိုဘူးလားအဲ့ဒါဘုန်းကြီးတို့ကတိုက်တွန်းနေတယ်ဆိုတာတက်မဲ့တယ်လို့ပြောစဉ်ပြောနေတာမဟုတ်ဘူးခင်ဗျားတို့အခုဘုန်းကြီးဟောခဲ့တာအကြောင်းနဲ့အကျိုးဝေဖန်စီစေးပြီးတကလားဒါရှင်းချင်းပြီးတကလားလက်ခံဖို့မလိုဘူးလားဗျာအဲ့တော့ရှင်မောက္ကလန်ကိုတို့ကြီးကိလေသာဟောအတိတ်ကာလအတိတ်ဘဝတုန်းကဘာဝတ်နဲ့ဘာဝတ်ကိုအထုတ်ခဲ့တယ်ကိလေသာဝတ်နဲ့ကာမဝတ်အခုရှင်မောက္ကလန်ဘဝကြတော့ယောဂီတို့အကျိုးပေးတာကဘာဝတ်ပါလိဝိပါဒဝတ်ဘယ်နှပါဖြစ်သွားတော့သုံးပါဘာဝတ်တို့ဆိုကိလေသာဝတ်ကာမဝတ်ဝိပါဒဝတ်သုံးပါနဲ့တန်ត្រာလေရသလားမလေရဘူးလားလေရပါကဲအဲ့ဒါကြောင့်တရားနာပရိသတ်ဒီနေ့ကတော့ဒါဝတ်လေပုံလောက်ကိုပဲဘုန်းကြီးဟောလို့ရမှာပါနော်နောက်တစ်ပတ်ကြမှာဝတ်ကျွတ်ကြောင်းဆိုတဲ့ဒါအလုတ်ပေးတရားပေါ့ဟုတ်တယ်မဟုတ်လားဒါပြန်ဒီအချိန်မှာကတော့ဒီလောက်နဲ့ကဲတခန်းရပ်ပြီးတကားလားအားလုံးသာဓု၃ချိန်ခေါ်လိုက်ကြပါတိပါတိ